เจตุรอเซเอกมหาปณิฏฐะมุกุเสียรอพะยาจีมันดะเลมิゅอุชิสุยตะมายองจีบ่อတွင်ဆက်ရှိရဲ့နှစ်လ6ဆယ်ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစင်စနာယဟန်အားဒိဋ္ဌိခွာကံအမှတ်2တရားတော်ငါဘာယပဲလေးဘုံတို့တကကေယသရိတာအမြင်နေရာမိမိအင်္ဂါကြီးရှိဖြစ်ပါပြီလို့ဓမ္မဗရာကဆိုထားလို့ ဘယ်လေးပါဆိုတာတို့အမြင်နေတဲ့အိမ်ပါကလားလို့မှတ်ထားရမှာနော်ငရေတရိတ်ဆန်းရဲ့ပြိတ္တာရဲ့သူရဲ့ကဲရဲ့ဒီလေးခုပါတယ်တော့မြတ်မြတ်ရပါဗျာအမြင်နေတဲ့မိမိအင်္ဂေဟာကြီးလို့မှတ်ထားကြတယ်အဲ့ဒီအမြင်နေရဘုရူပို့လို့ရောက်ရတော့လို့ဒကာဓမ္မတွေကမေးတော့အဲအကုသိုလ်တွေများလို့ပေါ်ဖျားလို့ဆိုတာတော့ဒါရမ်းမှန်းပြီးဖြေတာလို့မှတ်ရ ဒီထဲမှာသတ္တိအထက်ဆုံးကိုမဲလို့ရှိရင်ခန္ဓာငါးပါးယုံနာနှစ်ပါးငါးထင်းနေတဲ့သက်ကာယဒိဋ္ဌိကြောင့်ရောက်တာလို့မှတ်ပါခန္ဓာငါးပါးငါးထင်းနေတဲ့ဘာလဲသက်ကာယဒိဋ္ဌိကြောင့်ပါဩော်ဒါဖြင့်ဒီရမရေတရားဖုန်ကြီးကဒီဟာကမှပြန်ပြန်ဖြုတ်မပြေးလို့ရှိရင်ဖြင့်အခုအလယ်လာပြီတော့ကြနေရပြန်ကြမှာပဲ မနော်မဆိုးလိုက်ဘူးလားဆိုးလိုက်ပါဘူးအခုအလယ်လာပြီတော့ကြနေရပြန်ကြမှာပဲလို့ဆိုတော့ဩော်တပည့်တော်တို့ဖြစ်ချက်တင်လာပါလားဒီကမိတုံးကိုဖြင့်ဒါဖြုံးမရောင်ဖြုတ်လိုက်မယ်ဆိုတဲ့အဓိပ္ပာယ်ကိုဖြင့်တဲ့မရအယယူပါလို့တိုက်တွန်းလိုက်ပါလေမနော်မရအယယူပါလို့နော်လကောင်းတက္ကရာတိမဖြုတ်ခင်းတဲ့ဝိပဿနာအလုပ်လုပ်ခဲ့တော်လဲ အနှဲတဲ့ဝိပဿနာဖြစ်လို့မဉ္ဇဏ်ဖူဉ္ဇဏ်ဆိုတဲ့ပယ်လေးပါးတကားပိတ်တဲ့ဉာဏ်ကိုမရနိုင်ဘူးလို့မှတ်ပါတယ်။ဟုတ်ပါဘူး။တက္ကရာတိမဖြုတ်ခဲနဲ့ရုပ်ဖြစ်ပြန်နံဖြစ်ပြဝေဒနာဖြစ်ပြစိတ်ဖြစ်ပြဒေကိုတက္ကရာမတွေကအာထုတ်냐တော်လဲတဲ့။အနှဲတဲ့ဝိပဿနာဖြစ်နေသောကြောင့်မဉ္ဇဏ်ဖူဉ္ဇဏ်ကိုအနန္တရတ္တတိနဲ့ခြေစုပ်ပြုမဲ့ ဝိပဿနာဘလဝဝိပဿနာအားရှိတဲ့ဝိပဿနာမဖြစ်ပါဘူးလို့မှတ်ထားပါဘုရားဒါဖြင့်ဒီဃာဓမ္မတွေဒိဋ္ဌိအရင်ဖြုတ်ရမယ်ဆိုတာသိကြပါလားသိကြပါဘုရားဝိပဿနာမလုပ်ခင်ပါလို့ဝဒိဋ္ဌိဖြုတ်ရမှာဗျာအော်ဟုတ်ပြီနေကြပါပြီတဲ့တော့သုံးရက်ရှိအောင်ပြောတော့ရေးကြည့်လို့ဘုန်းကြီးဒီဃာဓမ္မတွေကမှတ်ပါနော်မှန်ပါဘုရားအာဘုန်းကြီးတင်းနေတော်လည်းဒါလေးကိုမူတဲ့တဲ့တဲ့ပြောနေတယ်
ချင်းလင်းပြီးဒီကလာသွားတော့တယ်ဆိုတာကလည်းပုံကူတွေကအမျိုးမျိုးရှိကြတယ်မှန်ပါဗျာဒါကြောင့်ခိုင်းတဲ့ခိုင်းရဲတဲ့မြဲပြီးဒီကလာအထုပ်ပြီးလာကြရတာတွေဟာအပင်ပိတ်စီရတဲ့တက္ကရာတွေဖြုံလုံးကိုတော့မပြောလို့ရှိရင်ဖြစ်ကုန်မဖြစ်လို့ပဲလို့သုံးဖြစ်ချက်မှန်ပါဗျာဒါဖြင့်ငါဓမ္မတို့ဝိပဿနာအလုံးနဲ့တက္ကရာတွေဖြုံမှုအလုံးရှင်းတော့ဘုရားထားကြမယ်တက္ကရာရိဖြုံမှုကိုရှင်းပါမယ်။အဲတက္ကရာရိဖြုံမှုကိုရှင်းထားရမယ်နော်။အဲဒီတက္ကရာရိဖြုံမဖြုံနိုင်ကြလို့ရှင်းရင်သတ္တရဒိဋ္ဌိအုပ်စေရဒိဋ္ဌိသူကလာတာပဲလို့မှတ်လိုက်။မှန်ပါဗျာ။ဒီတက္ကရာရိမှမဖြုံနိုင်ရင်ဘာဒိဋ္ဌိလာတဲ့လဲ။သတ္တရဒိဋ္ဌိလာပါဗျာ။သတ္တရဒိဋ္ဌိနဲ့အုပ်စေရဒိဋ္ဌိဘုန်းကြီးတို့ဓမ္မတွေလာခဲ့တော့တဲ့။သံသယတင့်ုပ်တော့ဖြင့်ဖြည့်ရရဲ့ဆိုတာမှတ်လိုက်ပါ။မှန်ပါဗျာ။တန်လျက်တင်းငုံဆိုတာဘယ်ဖျားပွန့်ပွန့်သူ့တင်းငုံတင်းငုံဖဲ။ခလုတ်တာတိုက်သွားရဲကြွရွထုံးစံမရှိဘူး။မှန်ပါဗျာ။အဲလောက်ကြအောင်နဲ့နာကြီးနဲ့နာမဆိုရင်တဲ့အတွက်စေနာကောင်းတရာကောင်းနဲ့ဘုရားမြတ်ကလည်းပြောနိုင်တဲ့ဘုရား။သိနိုင်တဲ့ဘုရား။ဘယ်ဓမ္မတွေလဲယူနိုင်တဲ့ဘုရားနဲ့ကျုံတဲ့အချိန်မှာအပေးယူဖြင့်လက်ခံကြပါဆိုတဲ့ဥစ္စာပြောရတယ်နော်။မှန်ပါဗျာ။မို့ဗျာတပည့်တို့ကတာယသမီးရှိပါရဲ့တကယ်အမှန်တမ်းရှုပ်တယ်ဗျာဥဟူတရားဓမ္မတို့ခွေးဖြစ်တောင်မှရှာစားနေတဲ့အလုပ်ဒါစကားတွေမထက်ပါနဲ့လို့ပြောလိုက်တယ်မှန်ပါဗျာခွေးဖြစ်တောင်ရှာစားနေတဲ့အလုပ်ကိုခင်ဗျားတို့ကအရေးကြီးပြောပြီးဒီကလာနေလို့ရှိရင်ဘယ်ဘဝရှာမစားရတဲ့ဘဝရှိခဲ့ကြရတော့မရှိပါဘူးဗျာဒါကြီးအသာကြီးပြီးဒီကလာတပည့်တို့ကရှိပါရဲ့ကအခုခါအကြောင်းကမငြင်းညွတ်တော့ဒီလိုဒီလိုဖြစ်နေတယ်ဗျာလို့ဦးဒီလိုဒီလိုဖြစ်တာကိန်းဆိုင်မင်းနဲ့ဒီခန္ဓာရှိလို့ဒီလိုဒီလိုဖြစ်နေတာခန္ဓာစားသိငင်းတဲ့လို့ဆိုရသက်ကာရီပြုတ်လိုက်ငိမ့်သွားမယ်အဲ့ဒါငိမ့်တဲ့လို့ကြိုးစားပါဆိုတာကို
လေးစားစွာနဲ့သတိပြလိုက်ပါတယ်မှန်ပါဗျာသဘောပါပြီနော်မှန်ပါဗျာကောင်းပြီဒါပြန်ဥပဒနာအလုံးနဲ့တက္ကထုတ်တဲ့အလုပ်ဘယ်ကိုရှေ့ထားရမလဲတက္ကထုတ်တဲ့အလုပ်ရှာပါဗျာကောင်းပြီဒါပြန်နေရာကြပါပြီတက္ကရဖြုတ်မဲ့ကြံပြန်လို့ရှင်ခန္ဓာပရိစ္ဆသမုပ္ပါမသိဘဲနဲ့ဖြုတ်လဲအလကားပဲမှန်ပါဗျာခန္ဓာပရိစ္ဆသမုပ္ပါမသိဘဲနဲ့ဖြုတ်ခဲ့တော့မှန်ပါဗျာရှင်းရှင်းပါအဲဒါဖြင့်တရားဓမ္မတွေဒီစရာသုံးလုံးဟာဖြင့်အစဉ်တိုင်းမှပြေဒီကာလဥပဒနာမလုပ်ခင်တက္ကရာဖြုတ်တက္ကရာဖြုတ်မဲ့ကျန်လို့ရှိရင်ခန္ဓာယခုပေါ်လာတဲ့ပရိစ္ဆေသမုပ္ပါသိအောင်လုပ်ပါသဘောကျရပါဘူး။ဒါနဲ့ဒါဖြင့်တရားဓမ္မတို့ဖြားဆိုတရားဓမ္မတွေကဓမ္မမွဲဝိနည်းနဲ့ပြေဒီကာလဓမ္မစာလိုက်တာလို့ဆိုတော့အဲ့ရတဲ့မှာပဲထမင်းစားတယ်ရေးစားတယ်ဆိုတော့လာခြင်းနဲ့လာကြမှာပေါ့ဗျာ။ဒါပါဗျာ။မလာဘူး။ဒါပါဗျာ။မင်းလာလို့ရှိရင်စားတဲ့စိတ်ကလေးပေါ်လာနော်။အင်းဒါပြိဿသမုပ္ပါအစားလေးပေါ်တရားဓမ္မတို့။မှန်ပါဗျာ။ထမင်းစားတဲ့စိတ်ကလေးကဘာပါလဲ။ဩော်ဒါပြန်ခန္ဓာပြိဿသမုပ္ပါသိရမှာထမင်းစားကျင်တာကလက်ကစားကျင်တာလားပါးစပ်ကစားကျင်တာလား။အင်းဒီစားတဲ့စိတ်ကစားကျင်တာလားဆိုတော့မဲတော့ဘဇက်ကစားကျင်တယ်လို့တရားဓမ္မတွေလည်းပြောကျင်ပြောမှားမှားလိုက်မယ်ဘဇက်ကမစားကျင်ပါဘူးတရားဓမ္မတို့ဝိနည်းကစားကျင်တယ်ဝိနည်းကစားကျင်တဲ့စိတ်ကလေးပေါ်လို့ဆာလမုတ်တဲ့စိတ်ကလေးပေါ်လာလို့ဝါတနာလေးပေါ်လာလို့စားကျင်တာပါတနာလေးပေါ်လာလို့စားကျင်တာတဘောကြဘုရုပေါ်လာပါလေတနာလေးပေါ်လာတနာလေးပေါ်လာလို့စားကျင်တာပါဆိုတာသိကြကြသိကြပါလားအင်းဒါတရားဓမ္မတွေကဆရာဝန်သမားကောင်းနဲ့မကိုယ်ကမရှိခရလို့ကျာဝနာပါလေချုပ်တဲ့ပြိတ္တကာလနေတော့ငါဓမ္မစားလိုက်တာအဲ့ရတဲ့မှာငါဓမ္မစားလိုက်တာလို့ဆိုလို့ရှိရင်တခါရင်စားကျင်တဲ့စိတ်ကလေးကိုငါလုပ်ပြိတ္တကာလငါဆိုတဲ့သက်္ကာရီဒီတခါရင်ဆွဲပလိုက်မှန်ပါဘူးမဆွဲဘူးဆွဲပါဘူးငါဆိုတဲ့သက်္ကာရီဒီဆွဲပလိုက်တော့တရားဓမ္မတို့အနာယူမနာဘူးမှန်ပါဘူးစိတ်ကိုငါလုပ်ပလိုက်တယ်ဝိညာဏအတ္တတော်သမ္မုပ္ပတ္တိဝိညာဏစိတ်ဆိုရဲစားကျင်တဲ့စိတ်ကလေးကိုအတ္တတော်ငါဟူ၍သမ္မုပ္ပတ္တိအဲရှုလိုက်ငါလို့လှုပ်လိုက်ဆိုတော့စိတ်နဲ့ငါဒီတရားဓမ္မရယ်စိတ်ဟာစိတ်ငါမဖြစ်နိုင်ဘူးစိတ်ဟာစိတ်ပဲဆိုတော့သိချာမှတ်ပါရှင်းပြီနော်ဒါပြန်စားကျင်တဲ့စိတ်ကလေးပေါ်လာတာဩပရိစ္ဆေသမ္မုပ္ပါစားလေးစားကျင်တဲ့စိတ်ကလေးပေါ်လာပဲလို့မှတ်ရမနော်မစားရမနေနိုင်ဘူးမလာဘူးလာပါလားအင်းဥပါဒံလာပြီတရားဓမ္မမစားရမနေနိုင်ဘူးဝန်းကိုပူးနေပြီအဆရှိနေတာမပြောကြဘူးပြောပါလားမစားရမနေနိုင်ဘူးဝန်းကိုပူးနေမစားရမနေနိုင်ဘူးဆိုတဲ့စိတ်ကလေးလာပြန်တယ်အင်းဒါဖြင့်တရားဓမ္မတို့စားကြတာကတဏှာမစားရမနေနိုင်ဘူးဆိုတော့ကဥပါဒံဟုတ်လားကဲဓမ္မယူယူဖြစ်ကြပါဘုရားဩဇာရှိတဲ့ပုဂ္ဂိုလ်ဖြင့်ဓမ္မယူယူခဲ့ကြပါလို့ဝစီကံကောမတုံးသုံးပါဘာဝဇိကံသုံးဝဇိကံကသုံးမှန်ပါတောင်းမြင်တယ်ဖြင့်တဏှာဥပါဒံကံပေါ်တာပဲပုဂ္ဂိုလ်တ attva ပါသေးမပါဘူးဘာပေါ်တာပါလဲတဏှာပါဘာပေါ်ကြကြမှတ်ပါတရားဓမ္မအမင်းနေတိုင်းစားပြီးဒီကလာတက္ကရာဒိဋ္ဌိတော့ဖြင့်စိုင်းရပယ်တော့မသွားလိုက်ပါနဲ့ဆိုတဲ့ဥစ္စာကိုတောင်းမှန်ရတဲ့ဥပါယမှန်ပါဗျာစိုင်းရပယ်မသွားလိုက်ပါနဲ့စိုင်းရပယ်မသွားလိုက်ပါနဲ့ဆွေလိုင်းအပေမသွားလိုက်ပါနဲ့ဆိုတဲ့ဥစ္စာကိုတရားဓမ္မတွေအားလေးစောစာနဲ့ပဲတဲ့ဒီလေးပဲရှင်းပြပါတယ်နော်ပါပါဘောင်းကြီးဒါဖြင့်ဓမ္မစာရကတဏှာပေါ့လေဗျာမှန်ပါပါမစားရမနေနိုင်တာကဥပါဒါန်ယူခဲ့ပါလို့အတန်ထွက်လာတာကမှန်ပါပါဝိဇိကံမှန်ပါယူရင်ယူမယူကိုယ်တိုင်သွားလိုက်မယ်ဆိုပြီးကိုယ်တိုင်သွားရင်ကာယကံတဘကြရပါဘူးရင်ယူခဲ့ကြပါမရင်ကျုပ်ထသွားလိမ့်မယ်ဆိုပြီးကျုပ်ကတူလာပြီပြောရင်၆ခန်းစင်ရောက်မှကျုပ်ကကြိုက်တယ်အစရှိတည်နေပေါ့ဗျာမှန်ပါဘူးဒီလိုကဒကာရမတွေမထက်ကြဘူးလေဖြစ်ပါဘူးချက်ချက်မြင့်မြင့်ဖြစ်တတ်ကြပါတယ်တဲ့အဲ့တော့ဒကာရမတို့စားကျင်တာကတဏှာမစားရမနေနိုင်တာကဥပါဒါနဲ့ယူခဲ့ပါလို့ခေါ်တာကမရှိပါဘူးยกถ่าลาแกยามล่ะสิถ้าบะถ้าแม่หันเลยเปลี่ยนไล่ตากะครับครับอ๋อเดี๋ยวธรรมะนี่ถ้าต้องอยู่แล้วเพียงเพชรตัวไปเสร็จแล้วซะญิ้มไม่ได้บานเลยเนาะครับถ้าตนะเสยถ้าอุปาทานเสยถ้ากัน
ကံဆိုတာစေတနာပေါ့ဗျာမှန်ပါဗျာစေတနာနဲ့စိတ်နဲ့တွဲရပါပဲဆိုတာဖြင့်ဘာမှညံ့မနေပါနဲ့တော့တကောင်လို့လို့သေးလားလို့ပါဗျာနောက်ကဓမ္မတွေသေချာပြောနေတယ်သူများကဏ္ဍပြောတာလားခင်ဗျားတို့ထမင်းစာရာကိုပင်လည်းခင်ဗျားတို့မသိလို့အလောသုံးစားလုပ်နေလို့ပေါ်ပြောရတာလားဆိုတာစဉ်းစားပါအလောသုံးစားလုပ်နေလို့ပေါ်ပြောရတာဖြစ်ပါတယ်ဆိုတာသေချာမှတ်ပါကောင်းမေးတာဖြင့်တဏှာကစားကြင်လာတာရှိတယ်ဆွဲလန်းတာဖြစ်နိုင်ပါမဖြစ်နိုင်ပါဘူးဗျာဆွဲလန်းတဲ့တရားကလည်းဆွဲလန်းတာသာဖြစ်နိုင်ပါတယ်အင်းမြင်မြင်ယူပဲလို့အော်နိုင်မှာမဟုတ်နိုင်ပါဘူးဗျာအားဒါဖြင့်သူ့လုံနဲ့သူပါလားဒကာဓမ္မမှန်ပါပါဟင်သူ့လုံသူကစားတယ်မှန်ပါပါသူကမစားရမနေနိုင်ဘူးမှန်ပါသူကယူခဲ့ပါလို့အော်တယ်မှန်ပါပါဝစီကံနဲ့အော်လိုက်ကောင်းနေတာဖြင့်ဓမ္မရယ်ဒီသုံးဒီသုံးခုအလုံးတူပါရဲ့လားလို့မေးမတူပါဘူးဟောအလုံးမတူဘူးဒီပြိဿသမုပ္ပါသူကစားရတတ်တဲ့သူကစွဲလန်းတာတတ်တဲ့သူကစားဖို့ဝစီကံနဲ့အော်ရတတ်တဲ့မှန်ပါတောင်းတာတတ်တဲ့မှန်ပါမစွန့်နိုင်ဘူးလားမှန်ပါပါဘုရားအဲဒါဖြင့်ဓမ္မရယ်ဒီလိုသုံးခုကိုဩသူ့ဉာဏ်နဲ့သူပါရဲ့လားလို့သိတော့သတ္တဝါတဏ္ဍာမှာလဲဘယ်တော့မှနှစ်ခုသုံးခုပြိုင်မဖြစ်ရဘူးမှန်ပါပါတခုချုပ်ပြီးမှတခုဖြစ်ရတယ်ဆိုတော့မှတ်လိုက်စမ်းပါမှန်ပါပါတခုချုပ်ပြီးမှတခုဖြစ်ရပါဗျာအဲတခုချုပ်ပြီးမှတခုဖြစ်ရတော့ဆာရာလေးချုပ်ပြီးတော့မှစွဲလန်းတာဖြစ်တယ်မှန်ပါပါတပည့်ကြဆာရာလေးချုပ်မှမှန်ပါပါဗျာစွဲလန်းတာဖြစ်တယ်ဆိုတော့ဆာရာလေးကတဏှာပေါ့ဗျာမှန်ပါပါဗျာအင်းဆာရာလေးကငါလားသူလားလောဘတဏှာလားလို့မေးလိုက်ပါလေလောဘတဏှာပါဗျာဟောဒါဖြင့်ဧရမရလောဘတဏ္ဏလောဘတဏ္ဏမှန်သိတဲ့အခါကျလည်းရှင်းဖြင့်တဲ့လောဘတဏ္ဏဖြစ်တာကိုလည်းသိနော်မှန်ပါဘူးလောဘတဏ္ဏလို့လည်းသိတယ်ဩလောဘတဏ္ဏဖြစ်ပြီလို့ပေါ့သိပါပါအင်းတို့ရတော့သိတဲ့အခါကျလည်းရှင်းဖြင့်တဲ့သက်ကာယရောဥစ္စေတာရောမရှိပါဘူးဩလောဘတဏ္ဏဖြစ်တယ်လို့သိဘူးပေါ့ဗျာမှန်ပါလောဘတဏ္ဏလို့လည်းသိအခုဖြစ်ပေါ်လာတယ်လို့လည်းလောဘတဏှာလို့လဲအခုဖြစ်ပေါ်လာတယ်လို့လဲအင်းဒီသိလေးရတရားဓမ္မတို့လောဘတဏှာဆိုတဲ့ဆိုင်ကလေးလေးဆွဲနိုင်တယ်အခုဖြစ်တယ်လို့လဲဆွဲနိုင်တယ်အင်းဒါဖြင့်တရားဓမ္မတို့အလွန်ဘုဒ္ဓံတဲ့အတိပဲလို့မှတ်ချက်ကြမှာနော်ဘာရိဋ္ဌိများပြုတ်သွားလို့ရှင်ဘုရားကဒီတရားဓမ္မတွေချီးမြောင်မြောင်တာဘုဒ္ဓံတဲ့အကြောင်းပြောနေရတာတုံးလို့ဘုန်းကြီးတရားဓမ္မတွေကအမေးများထုတ်ခဲ့တယ်ရှိတော့လောဘဖြစ်တာလောဘဖြစ်တယ်လို့သိတော့ကြောင့်လည်းပုဂ္ဂိုလ်သတ်တော်ပြတ်မှန်ပါပါတက္ကရာရီပြုတ်မှန်ပါပါဥဇာရင်တော့တက္ကရာရီပြုတ်တယ်ပြုတ်ပါပါတပည့်ကြပါပါအင်းဖြစ်တာကိုဖြစ်မှန်းသိတဲ့အတွက်လေတဲ့တရားဓမ္မတို့တဲ့ဥစ္စေတရီမရှိပါဘူးမှန်ပါပြတ်တယ်ဆိုရယူသေးရဲ့မရှိပါဘူးမရှိပါဘူးတဲ့တရားသမင်းကြောင့်သမင်းလေးတော့အာယုံကြောင့်ဖြစ်လာတာပဲတပည့်ကြပါပါဓမ္မနိသာအယုံနဲ့မနောတော့မနောရှိနေတိုက်လို့ဖြစ်တာပေါ့လေဗျာမှန်ပါပါ။ကောင်းပြီဒါဖြင့်လောဘတဏှာဖြစ်တာကိုသိတယ်တရားဓမ္မတွေမှာဒိဋ္ဌိဘယ်နှမျိုးရှင်တော့နှမျိုးရှင်လောဘတဏှာလို့သိလိုက်ခြင်းကြောင့်တဲ့ငါဆက်တဲ့ဒိဋ္ဌိရှင်သွားတယ်မှန်ပါပါ။မရှင်ဘူးလားရှင်ပါဗျာ။ငါစားရင်လားဟုတ်သေးရဲ့လားမဟုတ်ပါဘူးဗျာ။အဲ့ဒီဒိဋ္ဌိရှင်သွားတယ်ဆိုတော့သိချမှတ်လိုက်အင်းဒါလေးကအခုမှပေါ်လာတာကိုလို့ကောမသိဘူးလေ။သိပါပါဗျာ။အင်းဒါလေးသိလိုက်တဲ့ဖြင့်တဲ့ဒကာဓမ္မတို့ကိုယ်တဏ္ဍာမှာစိတ်ရှင်ပြတ်သေးရလားစိတ်ရှင်ပေါ်လာတာပဲ။သိပါပါဗျာ။ဒါဖြင့်စိတ်ရှင်ပြတ်တာမဟုတ်ပါဘူးတဲ့ပေါ်လာလေးသိလိုက်တဲ့ဖြင့်ဥစ္စေရာဒိဋ္ဌိလည်းရှင်းပါတယ်။ဥစ္စေရာဒိဋ္ဌိဆိုပြတ်သွားတယ်လေယူတာကို။မှန်ပါဗျာ။ဘာကြ။ကဲဒါဖြင့်ဒါလေးကလည်းတင့်နှစ်ဆိုတော့တင့်မှာဖြစ်တယ်နှစ်မှာပြတ်တယ်ဆိုပြီးဒကာဓမ္မတို့သူအစားထိုးထားခဲ့တယ်ဟရိယဝတ္ထုပေါ်။မှန်ပါဗျာ။စားကျင်တာလေးချုပ်ပြီးဒီကရဓကရမတို့စွဲလန်းတာလေးကြမ်းနေခဲ့တယ်။ကြမ်းနေပါ။အင်းစွဲလန်းတာလေးကြမ်းနေတော့ဒကရမတို့ကစဉ်းစားတာဘောတဲ့စွဲလန်းအင်းဒီဟာလေးကသူ့ဟာသူ့ပေါ်တာပဲလားစားကျင်တဲ့စိတ်ကြောင့်စွဲလန်းမှုတိုးလာတာလားလို့စဉ်းစားကြည့်တယ်။စွဲလန်းတာလေးမဟုတ်ဘူးလေ။ဒါဖြင့်စားကျင်တဲ့စိတ်ကချုပ်သွားတဲ့တရားကအကြောင်းဟုတ်ပါဘူး။သူကအကျိုးတရားမင်းဆုံးနိုင်မလားဟုတ်ပါပါဗျာအဲကျုပ်တရားတော့ဆုံးနိုင်တော့အော်ချုပ်သွားတဲ့အကြောင်းတရားစားကျင်တဲ့စိတ်ကလေးအကြောင်းတရားဟာအကုန်များရုပ်သိမ်းသွားသလားလို့မေးတော့အိုးဆွဲလန်းတာအစားထိုးထားခဲ့တယ်သ
တဘာကြစာရင်လည်းစေရသူကသူအကုန်ယုတ်သိမ်းသားသလားဆွဲလန်းတာအစားထိုးထားခဲ့ဆွဲလန်းတာဆွဲလန်းတာအစားထိုးထားခဲ့ဟုတ်တဘာကြဒီဆွဲလန်းတာတရားဓမ္မတော့ဆိုရင်မလာလို့စာရင်နဲ့မတ်တာသေတယ်ဆွဲလန်းနေစိတ်တာမလာဘူးဆိုရင်မသေးဘူးလားသေပါဗျာတဘောပါလားဩော်ဒါဖြင့်ဒီဆွဲလန်းတဲ့စိတ်ကလေးဟာဘုရားများအကြောင်းဆက်ထားခဲ့ပါလိမ့်မလဲဆိုတာအမေးထုတ်လိုက်စမ်းစာရင်နဲ့ပြုတ်ရတာစာရင်နဲ့စိတ်ကအကြောင်းမှန်ပါဗျာချုပ်သွားပြီးတော့ကျေးဇူးပြုခဲ့။ဟုတ်ပါဘူး။ကဲမင်းဆာလန်ဒီဆွဲလန်းတဲ့စိတ်ပေါ်ရတော့လို့မဆိုတော့လေဆိုပြီးခဲ့ဆိုဓမ္မတဘောအဖြစ်ကျေးဇူးပြုထားခဲ့။ဟုတ်ပါဘူး။မပေါ်ရဘူးလား။ပေါ်ရပါဘူး။အော်ဒါဖြင့်ဆွဲလန်းတဲ့စိတ်ကလေးချုပ်သွားမှုဒီဒကာဓမ္မတို့အင်းသူ့ဟာသူတတ္တိအထယ်သာချုပ်သွားတယ်တတ္တိကတော့ဖြစ်တော့ဆိုတဲ့တတ္တိကတော့ပြေးခဲ့။ဟုတ်ပါဘူး။ပြေးခဲ့ဘူး။ပြေးပါဘူး။ဒါဖြင့်ပြတ်သွားတာလားတဲ့အကြောင်းနဲ့ကျိုးဆက်နေပြန်သလားအကြောင်းနဲ့ကျိုးဆက်နေပြန်ပါဘာဒါဖြင့်ဒကာဓမ္မတို့ဥစ္စေတတိသည်စင်နာသေးကြသောဖြင့်မဟုတ်ပါဘူးအကြောင်းကျိုးဆက်ပြန်တာဘုရားပထမစိတ်ချုပ်သွားတာဒီလုံးဝဘာမှနောက်ထပ်မပေါ်လာဘူးလို့ဆိုရင်ဥစ္စေတတိသည်ဖြစ်မဟုတ်ဘူးဘုရားအကြောင်းကြောင့်အကျိုးလေးတစ်ခုဆက်မထားခဲ့ဘူးဆက်တယ်အင်းအကြောင်းကြောင့်ကျိုးလေးတစ်ခုဆက်ပြီးဒီကလာထားခဲ့တော့အင်းဒါဖြင့်ဒဂရမတို့အကြောင်းကျိုးဆက်တာလေးမသိလေရဘူးသိတယ်ရောအဲသိလေရတဲ့တွေ့တဲ့ဖြစ်ပြီးပြတ်တာပဲနာရီသေးပြီးပြီးတာပဲဒီလိုယူမျိုးဟုတ်သေးရဲ့လားမဟုတ်ပါဘူးဗျအဲဒုတိယအကျိုးတရားလေးပေါ်သေးတယ်ဆိုတော့ပိုင်မလားပိုင်ပါဗျာဒါဖြင့်ဒုတိယအကျိုးတရားဒီပထမအကြောင်းတရားနဲ့သေသေးချာချာဆက်တော်တယ်ဆိုတော့သိပြီးဒီကလာနေတဲ့တွေ့တဲ့အုပ်စေတာလေးဆိုတော့ပြတ်တယ်လို့ယူလိုက်တာအခုဒီလိုယူလို့ရသေးရဲ့မရပါဘူးမပြတ်လို့ဒုတိယပေါ်တာပေါ့မှန်ပါဘူးတဘောကြဒါဖြင့်ဒကာဓမ္မတို့အခုပြောလိုက်တဲ့ပရိစ္ဆေသမုပ္ပါဒ်သုံးလုံးထဲမှာနှလုံးကိုလဲလဲပြောလိုက်တာနဲ့သက်ကာယဒိဋ္ဌိကိုရှိသေးရဲ့မရှိပါဘူးခိုင်မြဲတဲ့သတ္တရာကိုမရှိပါဘူးခိုင်မြဲတဲ့သတ္တရာရှိမှဆိုရင်ရှေ့စိတ်မချုပ်ရဘူးချုပ်ရပါဘူးဟုတ်ကူလားမှန်ပါဘူးအာသူပြီးပြီးတာပဲဘာမှသူချုပ်ပြီးဘယ်လိုမှကျေးဇူးမပြုခဲ့ဘူးဆိုလို့ရှိရင်လည်းဥစေတ္တဒိဋ္ဌိလာမယ်။အဲ့ဒါခုတော့စားခြင်းဒါလေးချုပ်သွားမယ်ဆွဲလန်းရဆိုတဲ့တရားလေးကပေါ်ပြန်တယ်။အဲ့ဒါမပေါ်ဘူးလား။ပေါ်ပါဗျာ။ပေါ်ခြင်းကြောင့်သူပေါ်တာထောက်လိုက်လို့ရှိရင်အရင်ကြောင့်ဒီဒကာဓမ္မတို့အကုန်ယုံသိမ့်သွားတာလားတတိကျေးဇူးပြုခဲ့သလား။တတိကျေးဇူးပြုခဲ့ပါဗျာ။တတိကျေးဇူးပြုခဲ့တယ်ဆိုတာကောင်းကောင်းရှင်းပါဗလား။ရှင်းပါဗျာ။ဒါဖြင့်ဒိဋ္ဌိသုံးမျိုးရှင်းမယ်။အဲ့ဒါစင်နေဘူးလားစင်ပါဗျာအင်းစားခြင်းနဲ့လောဘကလေးပေါ်လာတယ်လောဘကလေးကိုသိတော့ငါဒကာဓမ္မတို့အင်းနဲ့သက္ကာရိတိငါစားခြင်းလားမဟုတ်ဘူးဒါလောစားတဲ့စိတ်ကလေးလောဘစိတ်ကလေးကစားခြင်းလားဆိုတော့သိဖြင့်သက္ကာရိတိပြုတ်ခွာပါတယ်ဟုတ်ပါဒီတရားလေးချုပ်သွားတာမြင်လိုက်တဲ့ဖြင့်လည်းအင်းဒကာဓမ္မတို့သက္ကာသတ္တရာရိတိရှိသေးရဲ့လားရှိပါဗျာသူပင်ချုပ်သွားတဲ့နောက်တရားလေးကပေါ်လာတာထောက်လိုက်ပြန်တော့လေသူတတ္တိကရုပ်သိမ်းသွားတယ်လားယေရှုပြုခဲ့သလားယေရှုပြုခဲ့ပါဗျာအင်းယေရှုပြုခဲ့တာသိတော့ဘယ်ဒိဋ္ဌိရှင်သွားတယ်ဥစ္စေတ္တဒိဋ္ဌိဥစ္စေတ္တဒိဋ္ဌိရှင်သွားတယ်ဆိုတော့ဩဒိဋ္ဌိသုံးမျိုးရှင်သွားပြီတပည့်ကြကြပါကြပါဘယ်သုံးမျိုးရှင်ဒိဋ္ဌိသုံးမျိုးရှင်သွားပါဗျာသက္ကာယဒိဋ္ဌိသတ္တရာဒိဋ္ဌိဥစ္စေတ္တဒိဋ္ဌိဒိဋ္ဌိသုံးမျိုးရှင်ဟုတ်ကဲ့ဒါကဓမ္မတွေနောက်ကြတယ်လေဒါကဒကာဓမ္မတွေအားထုတ်တဲ့အချိန်မှရှင်းရှင်းလင်းပြောလိုက်ပါရစေ။အားထုတ်တဲ့အချိန်မှဒါမတွေးပါနဲ့။ဩခုဆရာဘုန်းကြီးပြောတဲ့တိုင်းနားလည်ပြီးထားတာသာဝန်ထဲမှာပိုက်ထားလိုက်တော့အားထုတ်တဲ့အချိန်ကျတော့ဩဖြစ်ပြီ။ဩပြက်ပြီ။ဩဖြစ်ပြီ။ဩပြက်ပြီ။ဒီလိုသာအားထုတ်ပါ။ဒါဒကာဓမ္မတွေကိုရှင်းလို့ဆရာတော်ဝန်ရှိလို့ဆရာတော်ဝန်ရှိသလားအကုန်ယုံပြီးဒီကလာပြောတာလို့ကမှတ်လိုက်တော့။မှန်ပါပါ။ဒကာဓမ္မတွေကဟိုအားထုတ်တဲ့နေရာမှာအော်ဒါတွေဖြုတ်နေဖို့မလိုတော့ဘူးမှန်ပါဗျာလိုသေးလားမလိုပါဘူးမလိုတော့ပါဘူးတဲ့ဒါရှင်းပြီဟုတ်လားရှင်းပါဘူးရှင်းတော့ဒကာဓမ္မတွေဒါပရိစ္ဆေသမုပ္ပါဒ်နားလည်လို့ဒီဒိဋ္ဌိသုံးမျိုးရှင်းသွားတာနော်မှန်ပါဗျာပရိစ္ဆေသမုပ္ပါဒ်နားမလည်မဲ့ရှင်းပါဘူးဗျာဒိဋ္ဌိသုံးမျိုးမရှင်းမဲနဲ့ဟောတာလေးဖြစ်ပြန်ပြီပြက်ပြန်ပြီဒါလေးဖြစ်ပြန်ပြီပြက်ပြန်ပြီနောက်ကမဲ့နဲ့ရှုနေမမရဘူးမှန်ပါဗျာတပည့်ကြရပါမရပါဘူးဗျာဘာခံနေဒိဋ္ဌိခံနေတယ်ဒိဋ္ဌိရှင်ကျင်လည်းဘာနားလဲရမလဲ။ခန္ဓာပရိစ္ဆေသမုပ္ပါဒ်နားလဲရမလား။ခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုတာရှင်းရှင်းပြောလိုက်ပါရစေ။စာပရိစ္ဆေသမုပ္ပါဒ်ကသူ့မှာသူအဝိဇ္ဇာကစတဏ္ဍသင်္ခါရတွေနဲ့ဇာတိဇရာမရဏတွေနဲ့ငါတောကပရိဒီဝဒုက္ခလေခင်ဗျားတို့ကလည်းတောကပရိဒီဝမရှိသေးပါဘူး။အဝိဇ္ဇာသင်္ခါရဆိုတာအတိတ်ကပြီးခဲ့တာခင်ဗျားတို့နဲ့ဘာဆိုင်ဆိုင်ပါဘူး။အဲ့ဒါကြီးနားလဲဖို့မလိုပါဘူး။မှန်ပါဗျာ။
ဘုရားပြည့်စတဲ့ငါရဆိုတဲ့တရားဓမ္မတော့အတိတ်ဘဝမှာမှန်ပါဘူးအဲ့ဒါခင်ဗျားတို့သာနာရှိသေးရဲ့မရှိပါဘူးမရှိဘူးယခုပေါ်တာသိဖို့ပဲရေးကြည့်တယ်မှန်ပါဘူးအင်းဒါကဇာတိဇရာမရဏဆိုတာခင်ဗျားတို့မှာအခုရှိရလားမရှိပါဘူးဘယ်ရှိတဲ့ဇာတိဇရာမရဏဆိုတာအနာဂတ်မှာပေါ်လာအဲ့ဒါလည်းနားလည်ဖို့မလိုပါဘူးကသူကသူနေပစီခန္ဓာပရိစ္ဆေသမုပ္ပါယခုပေါ်တဲ့ပရိစ္ဆေသမုပ္ပါနားလည်ဖို့ရေးကြည့်တယ်မှန်ပါဗျာရှင်းမလားရှင်းပါဘူးဒါဖြင့်ရှင်ဘုရားလက်ထက်မှာကြားရတယ်လို့ဥပ္ပါဝုံးကဆိုခြင်းသေးလားဆိုနိုင်ပါဘူးမဆိုခြင်းနဲ့ဥပ္ပါရောဆိုခြင်းသေးလားဆိုနိုင်ပါဘူးဗျာဆိုရင်လွဲမယ်တဲ့မှန်ပါဗျာဆိုရင်လွဲမယ်မရှိတာခင်ဗျားတို့အလကားလုပ်နေတာလို့မှန်ပါဗျာတွားကြကြားပါဗျာနာနာဝိဇ္ဇာပိဇ္ဇာသင်္ခါရဆိုတာယခုဘဝလားအတိတ်ဘဝလားယူစမ်းအတိတ်ဘဝပါဗျာခင်ဗျားတို့သာနာရင်ပြင်ဥပဒနာရှုလို့ကိုမြင်ပါလားမမြင်ပါဘူးခင်ဗျားတို့သာနာကအဲ့ဒီတရားတွေရှိသေးလားမရှိပါဘူးနာနာအတိတ်မရှုကောင်းမှုဆိုတာသိကြပါလားသိကြပါဗျာဒါကဇာတိဇရာမရဏဆိုတာဥပါဝင်ဥပါရအနာဂတ်ဘဝမှန်ပါဘူးခင်ဗျားတို့နဲ့တွေ့ကြုံလားတွေ့ကြုံပါဘူးအဲ့ဒါရင်းနားလည်နေလေဘာမှမဆိုင်ပါဘူးရှုလို့ရဖြစ်ပါရဲ့လားမဖြစ်ပါဘူးဒါဖြင့်ယခုပေါ်တာယခုရှုဆိုတော့ခန္ဓာယခုပေါ်တဲ့ပရိစ္ဆေသမုပ္ပါအစမိရမယ်အလယ်မိရမယ်ဆုံးမိရမယ်မှန်ပါပါရှင်းမလားမှန်ပါဘူးယခုခန္ဓာပရိစ္ဆေသမုပ္ပါအစလည်းဆုံးသုံးပါလုံးမိရမယ်လို့မှတ်လိုက်စမ်းမှန်ပါပါဘူးယခုခန္ဓာပရိစ္ဆေသမုပ္ပါစာနဲ့ဘုရားမြတ်အဲ့ဒါမိအောင်ညံနဲ့လိုက်နိုင်ကြလို့ရှိရင်ဖြင့်ဒကာဓမ္မတို့ညံနေအာထုမနေရပါတယ်လို့သမှတ်ပါမှန်ပါဘာမှတန်လျာရှိမနေနဲ့ညံနေအာထုမနေအပယ်လေးပါဒကာပိတ်တဲ့တောတပတိမသေချာရတယ်လို့သမှတ်ရောင်းပြီးဒကာရမနေနဲ့တော့နော်မှန်ပါဒိုင်းဒါဖြင့်ဥပအောင်တို့ဒကာသစ်တို့ကောင်းကောင်းရှင်းသွားရှင်းပါဗျာရှင်းပြီနော်အတိတ်လည်းခင်ဗျားတို့နဲ့ဆိုင်ရင်လားဆိုင်ပါပါဘုရားရှုလို့ပဲဖြစ်ကြလားဖြစ်ပါပါဘုရားအနာဂတ်ကိုဆိုင်ရင်လားဆိုင်ပါပါဘုရားရှုလို့ပဲဖြစ်ကြလားဖြစ်ပါပါဘုရားဒါဖြင့်မနေ့ကပရိစ္ဆေသမုပ္ပါရှုပြန်တော့ဘာရပါ့မလဲမရပါဘူးဘာဆိုင်နေများမနေ့ကပရိစ္ဆေသမုပ္ပါခင်ဗျားတို့အတိတ်ကြီးပဲဥစ္စာယခုခန္ဓာရဲယခုပေါ်တာယခုနောက်ကညံလိုက်နိုင်ဖို့ပဲအရေးကြီးတယ်မှန်ပါပါဘုရားယခုခန္ဓာရဲပေါ်တာကိုယခုညံလိုက်နိုင်ဖို့ပဲအရေးကြီးတယ်ဆိုတာတော့ဖြင့်အော်ဒီချက်သိရကြီးတဲ့ချက်ပါလားလို့ဒါကဓမ္မတွေမှိုက်စမှာမှန်ပါပါတပည့်ကြရပါတယ်ယခုခန္ဓာထဲမှာအခုစားကျင်တဲ့စိတ်ပေါ်လာတယ်အဲ့ဒီနောက်ကနေပြီးဒီကလာဒကာဓမ္မတို့ညံလိုက်ဖို့အရေးကြီးတယ်မှန်ပါယခုစွဲလန်းတယ်စွဲလန်းတဲ့နောက်ကနေပြီးညံလိုက်ဖို့ယခုကံဖြစ်တယ်ကံဖြစ်တဲ့နောက်ကနေပြီးတော့ညံလိုက်ဖို့ဆိုတော့ဩအရှိနောက်ကအသိလိုက်ရမှာပါလားတပည့်ကြမှန်ပါဘယ်လိုပါလဲမရှိနောက်ကအသိလိုက်ရင်သွားရပေါ့မှန်ပါဒါဖြင့်ဓမ္မတို့ဘယ်လိုမှတ်ကြမလဲအရှိနောက်ကသိလိုက်ရမှာအရှိနောက်ကအသိလိုက်ရမှာအရှိနဲ့ဆိုတဲ့ဥစ္စာယခုပြစ္ဆုတ်ပံမှန်ပါအသိဆိုတာလည်းယခုပြစ္ဆုတ်ပံပြစ္ဆုတ်ပံပြစ္ဆုတ်ပံခြင်းမှကိုက်တော့မယ်ဆိုတာသိသေးချာချာမှတ်ပါမှန်ပါအရှိနောက်ကအသိလိုက်ရမှာအဲ့ဒါဖြင့်အရှိကလည်းပြစ္ဆုတ်ပံအသိကရောပြစ္ဆုတ်ပံပါဗျာဩဒီလိုဆိုတော့တွေ့ကြတာပေါ့ဗျာမတွေ့ဘူးလားတွေ့ပါဗျာအင်းတွေ့တယ်ဆိုလို့ရှိရင်ဖြင့်မောင်မြတ်တို့ပူဇော်ရှိသေးလားမရှိပါဘူးခင်ဗျာအင်းအိဋ္ဌံနဲ့မက္ကံနဲ့တန်းသွားတယ်မတန်းဘူးလားတန်းပါဗျာအဲ့ဒါကိုဒကာဓမ္မတို့ယခု၃မျိုးပြလိုက်တယ်နော်၃မျိုးပြလိုက်တော့ရှင်အာနန္ဒာကကဲကွာတဲ့မင်းဝါ40တိုင်တိုင်စန္ဒမင်းကြီးလက်ကြီးလာပြီဝိပဿနာလုပ်လို့မင်းလုပ်တယ်လောဘိဒ္ဓကလာလာမင်းဒီဒုက္ခခတ်သိငိမ့်နဲ့နိဗ္ဗာန်လည်းမရဘူးမရလည်းပြင်မဲ့မှာပြန်ပြန်ပြိဒ္ဓကလာကြောက်လန့်တာလည်းပေါ်တယ်ကြောက်လန့်တာလည်းပေါ်တယ်ဒါဖြင့်ငါဘယ်နဲ့လောက်ရမလို့ဆိုတဲ့အတ္တဒိဋ္ဌိကလည်းပြန်ပြန်ပြိဒ္ဓကလာသက္ကာဒိဋ္ဌိကလည်းပြန်ပြန်ပြိဒ္ဓကလာပေါ်နေတယ်ဆိုတော့မင်းဟာသေးချာမှတ်ပါကွာတဲ့ပရိစ္ဆေသမုပ္ပါယခုဖြစ်တဲ့ပရိစ္ဆေသမုပ္ပါကိုနားမလဲဘဲနဲ့မင်းရှုနေတဲ့အတွက်မင်းဟာကုသိုလ်မရဘူးလို့တော့ငါမဟုတ်ဘူးကုသိုလ်တော့ရတယ်နိဗ္ဗာန်မရဘူးกว่าရှင်းရှင်းပါပရိစ္ဆေသမုပ္ပါလည်းနားမလဲဒိဋ္ဌိမဖြုတ်ဘဲနဲ့ရှုနေရင်ကုသိုလ်တော့ရပါတယ်နိဗ္ဗာန်တော့မရဘူးဒိဋ္ဌိခံလို့ရှင်းမလားရှင်းပါဩဒါဖြင့်ဓမ္မရုဒ္ဓိစကားဟာအတော်ကိုအရေးကြီးပါလားဆိုတော့ဆိုသေးသေးချာချာပေါ်လာမှန်ပါမေခကလာမှာမကြဘူးတဲ့စကားပဲဆိုတာလေတကသက်မှတ်ရမှာမှန်ပါပါဗျာရှင်းပြီနော်ရှင်းပါပြီဟုတ်ပြီဒါဖြင့်ဟောဒီသုံးခုကတကယ်တော့သမင်းစားတယ်မစားရမနေနိုင်ဘူးဟုတ်ယူခဲ့ပါအော်တယ်တဏှာဥပါဒ်ကိုသိကယူခဲ့ပါလို့အော်တာ
ငါကလာခဲ့ရမလားဆိုရင်ခိုင်ခံပြမယ်သဘောကျကောင်းသေးတာပြင်ဒကာရမရဩဒီဒကာရမတွေသမင်းစာရသနာဝပြီးတော့တယ်သမင်းစာရလားဒေဥစာရလားလာမေးဖို့လူတော့ရှင်းပြီဗလားအဲသမင်းစာရကဒေဥစာရလားဆိုရင်မသိရင်မသိရင်မသိရင်ဒေဥစ္စာဒီကံမြောက်သွားမြောက်ဘူးလားနားရင်ကာမဘဝပြည့်စရာဒေဥစ္စာတိရဒေဥထဲမှာဇာတိသွားပြန်ဟုတ်လို့တော့သူတဏှာဥပါဒံကံကိုပြန်ဒါကလည်းအကုသို့ဒါကတော့အကုသို့နင်းနေကြပြန်သူ့အချုပ်တဲ့ကံဘာကံခေါ်မလဲအကုသို့အကုသို့ကံပြည့်ကာမဘဝပြည့်စရာအဘယ်ဇာတိအဲ့ဒီဒေဥထဲမှာဇာတိသွားပြန်နေရတော့ပြီးသွားဖြစ်တယ်ကဲဟိုကကြောက်เสียလန့်เสียမကောင်းဘူးကောင်းပါဘူးအဲကိုဓမင်းကိုစားတာဘုရားခိုးစားတာမှတ်လို့ဒုံးလို့ခင်ဗျားတို့ရှာမရှိကြနဲ့မှန်ပါဘူးရိပ်မိလားမှန်တယ်ရှာရှိခြင်းတဲ့တို့တွေကဓမ္မတွေဟမ်ကိုဓမင်းကိုစားတာဘာလို့များရှိတုံးဟာသူမှမသိတော့ခဲ့ကြီးပဲဟုတ်လားသူကထိုင်နေတာကနေတာမှပေါ့မှမသိတဲ့ပုဂ္ဂိုလ်ကယူလို့ပြောနေတာမှန်ပါဘူးမစွန်နိုင်ဘူးလားမစွန်နိုင်ပါဘူးကိုဓမင်းကိုစားတာဘာဖြစ်ရှိတုံးချက်တို့တော့ဖြင့်ကိုယ်မင်းကိုစားရတာပြည့်စုံတယ်လို့မယူပါဘူးခိုးစားရင်တော့ဟုတ်တယ်အပြည့်ရှိတယ်အခုတော့ကိုယ်မင်းကိုစားရတဲ့ဥစားပဲကိုစားလို့ကိုထစားလိုက်တာဘာကိစ္စရှိရောဘာမှကိစ္စမရှိဘူးတဲဥမွေရတယ်ပြောရိပ်မိလားကောင်းပြီဒါဖြင့်ဩတပည့်တို့ရှင်မင်းနဲ့တွေ့ရတာလွန့်စရာမရှိအောင်ဖြစ်နေပါပေါ့လားလို့ခင်ဗျားတို့ကပြောချင်ပြောပြောချင်ကြဘူးလားလွန့်စရာတော့မရှိဘူးပြောဖို့လည်းပြောနေနေမလောက်လို့မရဘူးဆိုတဲ့အိဗယ်မျိုးခင်ဗျားတို့မှရောက်သွားမယ်စိတ်ထဲမှာသိကျင်းကြသွားမယ်ဆိုပါတော့မကျင်းကြပြီဘူးလားဘာဖြစ်လဲကျင်းကြတာတော့မေးတော့ငါ့ဘဝချောင်းချောင်းနေလားလို့ဘာမှမသိဘဲနဲ့တောင်းနေလားလို့ကျင်းကြတယ်တပည့်ကြလားဘယ်နဲ့ရောကျင်းကြတာတောင်းနေတယ်ဆိုတော့ကလေးလို့နေလားလို့ဘယ်နဲ့ဆိုကြမလဲကလေးကတောင်းနေတာပဲကိုကလေးတောင်းနေတယ်လို့ကိုလူကြီးသာဖြစ်နေတယ်ကိုခန္ဓာပရိစ္ဆသမုပ္ပါဒ်ကိုကိုမသိဘူးမှန်ပါဗျာအဲ့ဒါတောင်းနေပဲမရဘူးတောင်းနေပါဗျာအဲ့ဒါတောင်းနေတဲ့ပုဂ္ဂိုလ်ကိုတောင်းနေဖို့ပြောတဲ့အခါကျလို့ရှင်ကျင့်ကြတယ်လို့ဖြစ်လာမှန်ပါဗျာမသိတာသိအောင်ပြောလို့ရှိရင်ဖြင့်ကျင့်ကြတယ်ဆိုတဲ့အဓိပ္ပာယ်ပါလာတယ်နော်မှန်ပါဒါကြောင့်ပါပသမိန်ရမတိမနောဆိုတော့ဘုရားသခင်ကိုရမကြီးကကွာတဲ့သတ္တဝါဆေးကဒီလိုသွားရမယ်ဆိုရင်ကြိုက်တယ်ဒီလိုအရှင်တိုင်းသွားရမယ်ဆိုရင်ကြိုက်တယ်တဲ့ဒီလိုဇန်နိုင်သွားမယ်ဆိုကြိုက်တယ်ဒီလိုဆန်တက်ရမယ်ဆိုတတ္တဝါမကြိုက်ဘူးဒါဖြင့်အစင်နိုင်သွားရရင်ဆန်တက်ရမယ်အဲစုံလန်းကိုကြိုက်တယ်ဆန်လန်းကိုမကြိုက်ဘူးတတ္တဝါထုံးစံဘယ်လိုပါလဲစုံလန်းကိုကြိုက်တယ်ဆန်လန်းကိုမကြိုက်ဘူးတဏှာဥပါဒံကံဇာတိဒရာမရဏ तू ကြိုက်တယ်ဟဲ့ဒီလိုမပြည့်စုံနဲ့ဆိုလို့ရှိရင်ဖြင့်လွန်စရာမရှိဘူးပြောလားစုံလန်းကတော့ तू ကြိုက်နေတာဟုတ်ဆန်းလန်းကြတော့ကြက်ကြတော့အဲဘုန်းကြီးကဒကာတော်မတွေခင်ဗျားတွေစုံနဲ့စုံလာတယ်ဝဲတွေလည်းတွေ့ကြလာပါပြီသေခြင်းတော့သေကြတာများလာပါပြီဒီစုံနေဖြင့်ရပ်ဖြောင်ရပ်ပါလို့ပြောလိုက်တယ်ပြောလိုက်တော့ဘုန်းကြီးကကာလရီသာလိုက်ဒကာတော်မတွေအမှန်ကရုဏာရှိထားပြီးဒီကာလဆန်းလန်းလိုက်ပါဆိုတော့တဏှာပေါ်လိုက်တဏှာဖြစ်ပြီသဘောကျတဏှာပေါ်လိုက်တဏှာဖြစ်ပြီရှိကိုဆန်းပါရှင်းမလားဘာလို့ရပါတော့ရှင်းပါရှင်းကိုဆန်းခင်ဗျားတို့ဒီစုံလို့ခဲနေလားသဘောကျလားမရှိကိုဘာလို့ရအောင်ရှင်းကိုဆန်းမှကျုပ်ကသိတော်ထားလွတ်လည်တော်တဲ့ဘောင်းအဆုံးတန်လုံးတို့ရိမ့်ပြီကလားလွတ်လည်တော်တာပါတော့အဆုံးတန်လုံးတို့ဆိုတာသဘောကျကောင်းပြီဒါဖြင့်အခုယနေ့ညမှာစုံတန်းကိုတော့ဓမ္မတွေဆရာမလို့ပါဘူးမှန်ပါဘူးဘာဘူးမလိုပါဘူးမလိုပါဘူးဆံလန်းမှလိုနေလိုပါတယ်အဲဆံလန်းဆိုရင်တော့ဟာဒီတဏှာဖြစ်တဲ့နောက်ကဘာလိုက်ရမက်လိုက်မက်လိုက်ရမက်လိုက်တော့တဏှာချုပ်မသွားဘူးလားချုပ်ပါပါချုပ်သွားတဲ့အခါကျတော့တဏှာကအစပြောက်ကချုပ်ဆန်းပါစီဆိုလို့ရှိရင်ဒါနိဗ္ဗာန်ပဲတဏှာညောရောနိဗ္ဗာန်ဒါမဲ့ညာဖြစ်ဆံလန်းလိုက်လိုက်တော့နိဗ္ဗာန်နဲ့မဲ့ညာဖြစ်လားဆံလန်းလိုက်လိုက်တော့ကာမဘောပစ္စယဒေဥပဲပြန်ရမရဘူးလားရပါဘူးကတော့သို့သွားသို့ပါဘယ်ကားပြန်ကြရမှာတို့ဘယ်လမ်းလိုက်ဖို့သင်ပါလဲငါဖျားပွင့်လာတာပရိသတ်တကမိန်နိဗ္ဗူနာနဲ့ငါဖျားပွင့်လာတဲ့ဥစ္စာဒီကားစင်တရားစီကြီးကိုတီးဖို့ပွင့်လာတာသူတို့သွားနေတဲ့လမ်းကိုအကုန်တခါတည်းအထက်ဆံဖို့ရကြီးငါပြရမှာဖြစ်နေတယ်ဘုရားတခါတည်းပြောတာပဲမှန်ပါပါတို့ကြရလားဒါဖြင့်ဒကာရမတွေဘယ်လမ်းလိုက်မှစွတ်တို့သည်က
ခီးပေါက်မယ်ဒုက္ခကင်းမယ်ဆိုတာကိုသိကြပါလားသိပါပါဘူးဘယ်လမ်းလိုက်ရဆန်းလားလိုက်ရင်ကိုရှိကပေါ်တာကိုကိုဖြစ်ဖြစ်ရှိပါလားရှင်းမလားရှင်းပါတယ်ကိုရှိကပေါ်တာကိုကိုဖြစ်ဖြစ်ရှိပါလားဒါကအထက်ဆန်ရှုမှန်ပါဘူးမင်းငါနောက်ထားအထက်ဖြစ်တဲ့တရားတွေကိုဆန်းချပါအဲအထက်ဖြစ်တဲ့တရားကိုအဆန်းထားပြီးရှုပါရှင်းရပါလားရှင်းပါဒါဖြင့်ပါပသမေရပတိမနောဆိုတော့ဒီစိတ်တွေအားအောက်သာစုံလို့ရှိတယ်မှန်ပါရိမ့်မိစိတ်တွေကလည်းအောက်သာစုံလို့ရှိပါဘိုက်ဆုကားကြဆိုဆိုလို့ရှိရင်အဖော်မြင်မဲ့ရှိလို့ရဒီအနာကားကြဆိုဆိုတော့ဣစ္ဆာတွေကမပြီးသေးလို့ဒီလိုလိုက်ရင်လားမှန်ပါပါစုံလန်းကြတော့ရပါရပါလေလားဆန်းလန်းကြလားရပါရပါဘောပါပါပါအဲ့ဒါဖေအားနဲ့ဒီတိုင်းဟောတာပါပဲဘုန်းကြီးတို့လည်းဟောတယ်လို့ဒီလိုမျိုးပြောနေနော်ဟောနေတာပြန်ကဓမ္မတော့နိဗ္ဗာန်ဆိုတာဆန်းလန်းဆုံးလန်းလားဆန်းလန်းလားဆန်းလန်းပါဘုရားကဲခင်ဗျားတို့ကဥပဒနာရှုကြည့်ရှေ့ကရှုရတယ်လားနောက်ကရှုရတယ်နောက်ကရှေ့ကရှုရတယ်ရှေ့ကရှုတော့မှနောက်ကမက်ပေါ်လာတာဟုတ်ရင်းမိလားဥပဟမ်ရှိတာရှိမှာပေါ်တယ်နောက်ကရှိနေလို့ပုံမှန်ပေါ်တယ်။ဒါရင်ဓမ္မတွေနေရာကြကြ။ဒါဖြင့်ဒီဓမ္မတွေဒီယနေ့ကစပြီးကြတာဘယ်လမ်းပြောင်းကြ။သံဃာ့ပါဘုရား။စုံလန်းကဖြင့်ဖုံးနေခဲ့ပြီ။တပတ်ကြ။မှန်ပါပါ။စုံလန်းကတော့ဖုံးနေတာ။ဒီနေ့စဘယ်လမ်းလဲ။သံဃာ့ပါဘုရား။ဩစံလန်းလိုက်ပါဆိုလို့ရှိရင်ဗြဟ္မာရမရှုပ်နေပြီမလား။ဘာလို့စုံရတာအတွက်လုံးလို့ရင်းနေပါစောရာကနေဖြစ်စောရာကလည်းအဲ့ဒါကြောင့်မအားဘူးဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကကျင်သားရတာကြီးကိုဝါဒနာကြီးမဖြောက်ပြရစီနဲ့တတိယဆိုသွားရအမြင်နေပဲနေရာကိုပြန်မရစီဆိုတာနဲ့ကောသူ့ပါပါအမြင်နေရာကပဲလေးဘူးသဘောပါလားတိုင်းတာဖြင့်ဓမ္မတို့အပဲဟာခင်ဗျားတို့စမ်းမမိတာနဲ့ကိုယ်စိမ့်ပြုလို့ငရေမီးလေးခင်ဗျားတို့လှဲစီတရားတိုက်တဲ့သစ္စာစုပြည့်ကြည့်ဘုန်းနဲ့ဆိုရင်ကြားလာနဲ့ပြဖြစ်တယ်လည်းဖြစ်တယ်ခန္ဓာငြိရှိပါမလားရှိခန္ဓာပါလှဲစီတရားလောက်ရှိတဲ့သစ္စာစုကိုယ်စင်းပြီးလောက်မိခဲလေးကငရေမှုကိုယူထဲ့ပါရန်တာတပတ်ယူထဲ့လို့ပြောတာနော်မှန်ပါဗျာအဲ့ဒါထဲ့တဲ့ကြားလာနဲ့ပြကြားလာနဲ့တစ်ချက်တည်းပဲမှန်ပါဒကာဓမ္မတို့စုံလန်းမဒီဒီဒီမိကြတော့ဒကာဓမ္မတို့ဘယ်နည်းနဲ့ခန္ဓာငြိရှိပါမလဲမေးလိုက်ခန္ဓာရဲ့ရှိတော့မရှိဘူးနော်မရှိတာမရှိတယ်တဲ့ဒကာရမတို့ပြာပြသွားတယ်ဆိုတဲ့ဥစ္စာတော့ဩပြာကြပြီတခါသူဒီနည်းနဲ့လောင်ပြီးသေသွားတာပဲဆိုလို့ရှိရင်လေငရေမီထက်ပုံကိုပြောတာဗါရခင်များတို့ရောက်တဲ့ငရေအိုးကြတော့သေကူမသေဘူးတဲ့ဒီမီးကလည်းလောင်ရက်ပဲသေလည်းမသေဘူးမီးကလည်းလောင်ရက်ပါအင်းကြတဲ့ပုဂ္ဂိုလ်ကမသေဘူးသေလည်းမသေဘူးမီးကတော့ထက်တာအမှန်ပဲတဲ့ထပ်ပုံပြောတာကတော့ခုနကအတိုင်းမှန်ပါတို့တော့ခင်ဗျားတို့ကြားရောက်တဲ့ပုဂ္ဂိုလ်သေပါတော့လားဆိုတော့မသေဘူးကံကတခါလဲဆက်ဆက်ပေးမှန်ပါမိလောင်တို့ပြက်စီလိုက်အစားထိုးပေးလိုက်မိလောင်တို့ပြက်စီလိုက်ဒါဖြင့်ငရဲကမဆုံးမရှင်ပါလို့နေမယ်ခံနေရဘူးအစားထိုးနဲ့ခံနေရမှာသဘောပါအဲ့တော့ဒကာဓမ္မတို့ဩအမှန်တန်ကြောက်เสียကောင်းတဲ့လမ်းပါလားဆန်းလန်းလိုက်တာအေးပါတယ်ဆိုတာကိုယနေ့ဆုံးဖြတ်ချက်ချစေခြင်းနဲ့အမှန်ပါပါ။တပည့်ကြ။ကောင်းနေတာဖြင့်ဆန်းလန်းလိုက်ခြင်းတော့ယနေ့အလုတ်တရားပဲရေလေလေဟောပါမယ်တရားဓမ္မတို့အလုတ်တရားကိုရှင်အနန္ဒဟောဖို့။ကဲကွာတဲ့ဆန္ဒမင်းလုံနေတဲ့လောက်ဟာဒိဋ္ဌိမခွာပရိစ္ဆေသမုပ္ပါမပါမင်းဟာမင်းဖြစ်ပြဖြစ်ပြလို့မင်းရှုနေတဲ့ဥစ္စာမင်းတော့ဖြင့်ဒါအနှစ်ပေါင်း၄၀တောင်ကြာတဲ့ဥစ္စာမင်းတွေပရိစ္ဆာသမုပ္ပါမပါဒိဋ္ဌိမခွာလို့ကွာလို့သေချာချာဆွဲချက်တင်လိုက်တယ်။ဟုတ်ပါဘူး။ဥပါုံပြုတ်တင်လိုက်တယ်။ခန္ဓာတင်လိုက်တယ်။ခန္ဓာအပေါ်မှာတင်လိုက်တယ်။ဟုတ်ပါဘူး။ရင်းမိကြ။ဆန္ဒဘယ်လိုတင်လိုက်ပါလဲ။ပရိစ္ဆာသမုပ္ပါလည်းမပါဒိဋ္ဌိလည်းမခွာ။မခွာရဲနဲ့မင်းဖြစ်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 ဝိနိစ္စဒုက္ခအနတ္တလုံနေတဲ့တည်းမင်းကိုယ်ကျူးနေကြတာကွာ။သေချာချာသိကြပါဘူး။ဩဒါဖြင့်ခင်ဗျားတို့ကိုယ်တရားနာကြတဲ့ခွန်ကြီးတို့တရားဓမ္မတွေအားလုံးပေါ့ဗျာဖြစ်ဖြစ်အိ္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 ိ
မှုပါကြီးများတော့မမျောလန့်လိုက်ပါနဲ့ခင်ဗျားတို့နဲ့ဘာမှမဆိုင်လို့ပါ
ဟုတ်လားမြောက်ကျန်းစားတော့ဘောပဲမခင်ရတော့တေးကြနေအပူပါမယ်ဟုတ်အဝေးကြီးကိုဗျမှန်ပါတော့ကြရလားမှန်ပါအင်းရှိတော့ကမြန်မာရှင်နေတဲ့အကောင်းဆိုင်တဲ့ဆိုမှခင်ရတော့တေးမကြနဲ့လကားပဲမှန်ပါပါဆိုင်တော့မှန်ပါလွန်သွားပြီမဟုတ်လားမှန်ပါအဲခင်ရတော့နဲ့တွေ့တဲ့အချိန်ခင်ရတော့လက်ရှိနဲ့ခင်ဗျားတို့ညာနဲ့သာတွဲကြပါမှန်ပါဗျာသဘောကျလားကောင်းပြီဒါဖြင့်ဇနာတဲ့မင်းဒီကားလို့ရှင်ပြိဿသမုပ္ပါဒီတက္ကာရိတိကလည်းမခွာတက္ကာရိတိမခွာတော့သတ္တရာဥစေတာကလည်းမင်းမှာမပြုတ်ထိုးရတယ်မပြုတ်ခွင်းနဲ့ပြိဿသမုပ္ပါလည်းမင်းကလဲလာပြိကလည်းခန္ဓာပြိဿသမုပ္ပါလည်းမင်းကလည်းမသိတဲ့အတွက်မင်းမှာဖြင့်နှစ်ပေါင်းလေးတဲ့တိုင်နဲ့အားနေတဲ့ဝိပဿနာနဲ့မင်းချိန်ကုန်ရတာကွာမင်းတည်နေနာတယ်ဒီမှာလည်းဒီလိုဆရာဝန်ကောင်းနဲ့မတွေ့လို့ရှိရင်အပေါင်းအထုံနေတယ်မင်းနဲ့နာတယ်ဖြေရမှာမှန်ပါဗျာဒီနှစ်ခုမပါလို့ရှိရင်မှန်ပါဗျာဖြေရဘူးလားဖြေရပါဗျာအဲ့ဒါကြောင့်စာအုပ်ကြည့်ရုံနဲ့ဥပါဦးမရသေးဘူးမှန်ပါဗျာရပါမလားမရပါဗျာမရသေးဘူးဒကာဓမ္မတို့သေသေးချာချာဆရာကောင်းတော်ကောင်းရှာရမှာဖြစ်တော့မယ်ဆိုတာတော့ဖြင့်မှတ်လိုက်ပါမှန်ပါဗျာခိုင်းလာပြီရှင်အနန္ဒာကိုဆောရက်တန်လိုက်တာမင်းအသက်ကရည်ရည်ရံဖြုတ်ခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလည်ဘူးဒါကြောင့်မင်းနာဘေးကသုံးပုံနဲ့ရှာလိုက်တဲ့အခါကိစ္ဆာနာနှွယ်ဖြစ်တဲ့ရံကိုပရိစ္ဆာသမုပ္ပါနဲ့တက္ကရာဖြုတ်ပုံအဲ့ဒါမင်းမင်းနဲ့အလေတော်ဆုံးပဲกว่าဆိုပြီးကလာအဲ့ဒီဘုရားလက်ထက်ကကိစ္ဆာနာနှွယ်ဖြစ်တဲ့ပုဂ္ဂိုလ်ကိုဟောတဲ့တရားကိုပေးပြီးဖြာဖြာသူ့လက်ကင်ပြရတာမှန်ပါဗျာရှင်းပြီနော်ရှင်းပါပြီအဲ့ဒါဖြင့်ဒကာတော်မတို့အဲ့ဒီတရားကဘဝနေသည်တော်ကိစ္ဆာနာလောဘရေပုံနဲ့အဋ္ဌိတင်းစာနတ္ထိတင်းစာဒါပါဠိတော်ဘာမှနားမလဲပါဘူးတရားဓမ္မတွေနော်အဲ့တော့ဒီလိုပါကွာတဲ့ဖြစ်တာကိုမသိလို့ရှိရင်လေတဲ့ဒီတရားလေးချုပ်သွားလို့ဒီတရားလေးဖြစ်တာကလည်းမသိကြကြဘူးလားသိကြပါဘူးပထမဥမာမဲတဏှာချုပ်သွားတော့ဥပါဒဏ်ကမပေါ်လာဘူးလားပေါ်လာပါတယ်အင်းဥပါဒဏ်ပေါ်လာတာကိုသိပြန်လို့ရှိရင်လေတရားဓမ္မတို့ဥစ္စေတ္တဒိဋ္ဌိဖြစ်သေးရဲ့လားဖြစ်ပါဘူးဗျာဘာမှဒီဟာလေးတဏှာလေးချုပ်သွားတာမြင်လိုက်တဲ့ဖြင့်လေတက္ကရာဒိဋ္ဌိနဲ့သတ္တရာဒိဋ္ဌိရှိသေးရဲ့လားရှိပါဗျာသူချုပ်သွားတဲ့ဒုတိယပေါ်လာတာထောက်လိုက်ပြန်လို့ရှိရင်လေဩအကြောင်းကျိုးမပြတ်ပါလားဆိုတော့ပေါ်လာပေါ်လာဘူးလားပေါ်ပါဒါဖြင့်ပထမချုပ်သွားတဲ့တရားရင်းမှာဒကာဓမ္မတို့ပထမဖြစ်ပေါ်လာတဲ့တရားလေးကိုခင်ဗျားတို့ချုပ်သွားပြီဖြစ်ပြီးပြတ်သွားဘူးလားတော့ပြတ်သွားပြီပြတ်သွားပြီဆိုတော့သိလိုက်တော့ဒကာဓမ္မတို့တက္ကရာဒိဋ္ဌိလည်းပြုတ်ပါလေငါမဟုတ်လို့သေးတယ်ဆိုတာကပြုတ်ဘူးလားပြုတ်ပါတယ်အဲမခိုင်မြဲဘူးဆိုတော့ကောမခိုင်မြဲလို့ပဲပြတ်တာပဲဆိုတာကောမယူနိုင်ဘူးမယူနိုင်ပါဘူးအဲဒါပြန်သတ္တရာဒိဋ္ဌိကောပြုတ်ပါတယ်အဲငါမဟုတ်လို့ပြဲမခိုင်လို့ပြဲရှင်းမလားရှင်းပါတယ်ငါမဟုတ်လို့ပြဲဆိုတာကငါမဟုတ်လို့ဆိုတာတက္ကရာဒိဋ္ဌိဖြုတ်လိုက်တယ်မှန်ပါဘူးတပည့်ကြမခိုင်လို့ပြဲဆိုတာကသတ္တရာဒိဋ္ဌိဖြုတ်လိုက်တယ်ငါမဟုတ်လို့ပြဲပြန်အဲဒါဘာဖြုတ်လိုက်သတ္တရာဒိဋ္ဌိမခိုင်လို့ပြဲသတ္တရာဟောဒါဖြင့်ပထမအပြက်ကလေးမြင်လိုက်လို့ရှိရင်ပဲဓမ္မတော်အမှန်တန်သိချာတော်ပြီမှန်ပါဘူးဘာဝင်ရဲ့သိသိချာတော်ပြီမှန်ပါဘူးရှင်းကြပါလားရှင်းပါပါအဲပထမတရားလေးချုပ်သွားညာတော်ဓမ္မတော်နောက်တရားလေးကရှားလာပြီဆိုတဲ့သဘောလေးကမပေါ်လာဘူးလားမှန်ပါပါဗျာအဲသူအကြောင်းကင်းသလားတဲ့အကြောင်းမကင်းဘူးလားအကြောင်းမကင်းပါဘူးလားမကင်းတော့အရင်ကြောင်းကကျေးဇူးပြုထားခဲ့လို့နောက်ကျိုးဖြစ်တဲ့ဆွဲလမ်းမှုပေါ်လာတယ်မှန်ပါပါမဆွနိုင်ဘူးလားမှန်ပါပါအဲ့ဒါသိပြန်တော့လေဒကာရမတို့အရင်ကြောင်းကသူ့ကြောင့်သူသိမ့်သွားတယ်သူများကမှအဆက်အသွယ်မရှိခဲ့ဘူးလို့ဆိုလို့ရပါမလားမရပါဘူးအဆက်အသွယ်ထားခဲ့မှန်ပါပါအဆက်အသွယ်ထားခဲ့တာထောက်လိုက်တော့ဘယ်လိမ့်ပြီးရှင်းသွားတယ်နောက်ဆက်ရတဲ့ဆိုတော့ပြတ်သွားလိုက်ပြီအခုတော့မပြတ်ပါလားအကြောင်းကျိုးဆက်ရပါလားဆိုတာတော်ကြကြာပါမသိလို့ဆိုတော့ရှင်ရဏဒါဟောလိုက်တယ်ဒေါရဏေတိတော်ကိစ္ဆာယနာလောကယေကိုင်းနာအဋ္ဌိတင်းစာနတ္ထိတင်းစာတဲ့အဋ္ဌိတင်းစာဆိုတော့သက္ကရာဒိဋ္ဌိဖြစ်တတ်တယ်ကွာနတ္ထိတင်းစာဆိုတော့ဥစ္စေရာဒိဋ္ဌိဖြစ်တတ်တယ်ကွာတဲ့ပြိဿံကနားမလည်လို့ရှိရင်ဟုတ်လားရှင်းမလားရှင်းပါလောကသမုဒ္ဒယံခေါ်ကိစ္ဆာယသဗုဒ္ဓံသမဗညာပါရာလောကေနတ္ထိတာသာနာဟောတိတဲ့ဖြစ်တာလေးမြင်လိုက်လို့ရှိရင်ဥစ္စေရာဒိဋ္ဌိကတော့သေချာချာတရားဓမ္မတို့စင်နာပါပဲတဘကြလားပြစ်တာလေးမြင်လိုက်ရင်သတ္တရာဒိဋ္ဌိကဖြစ်တာမြင်လိုက်ရင်အဲဖြစ်တာမြင်လိုက်ရင်နောက်တရားလေးဖြစ်တာမြင်လိုက်ရင်ဘာဆိုကြမလဲအဲအရင်တရားလေးပြစ်တာမြင်လိုက်ရင်အဲသတ္တရာဒိဋ္ဌိရောတက္ကရာရောလိုက်တော့ရှင်းမလားပြန်မေးလိုက်ရစီဒကာဓမ္မတို့ဒီအမှန်ကြီးလုံးတို့ရှင်နာဟောတာအလွန်ကြီးလုံးတို့
တဏှာချုပ်သွားတော့ဥပါဒံပေါ်တော့နော်မှန်ပါဗျာအဲတဏှာလေးချုပ်သွားတာမြင်လိုက်လို့ရှိရင်ဖြင့်တရားဓမ္မတို့ဘာရှင်သောပါလေတက္ကရာဒိဋ္ဌိနှင်းတက္ကရာဒိဋ္ဌိရှင်သွားတက္ကရာဒိဋ္ဌိဆိုတော့ငါလည်းမဟုတ်ဘူးမှန်ပါခိုင်တာရောဟုတ်ရဲ့ဟုတ်ပါဘူးငါလည်းမဟုတ်ခိုင်တာလည်းမဟုတ်ဒါကြောင့်ပျက်စီးတယ်ရှင်းမလားရှင်းပါခိုင်သူလည်းချုပ်သွားတယ်ဥပါဒံနဲ့ကပေါ်လာဟုတ်ပါအဲသူပေါ်လာတာမြင်လိုက်သိရင်လည်းဒကာဓမ္မတို့ဗေဒိဋ္ဌိရှင်သွားပြန်ဟုတ်ပါဘူးဩဒီဥစ္စာဒီလိုရှင်းမှပဲလင်းတော့တယ်ဆိုတာဖြင့်ဒကာဓမ္မတို့လေးစားစွာနဲ့မှားရမယ်မှတ်ထိုက်ဘူးလားမှတ်ထိုက်ပါဗျာတော်တော်ရေးကြည့်နော်ဒါဖြင့်ဒီလိုပြီးလိုက်တော့ကွာတဲ့ရှင်းလဲကမင်းဒီလိုရှိလိုက်တဲ့အခါကြလို့ရှိရင်ဖြင့်တဏှာဥပါဒံကဘယ်ဟာများဆွဲသေးသလိုတဲ့တဏှာဥပါဒံတွေကဘယ်ဟာဆွဲတော့ဘယ်ဟာငါရဲလို့ဆိုရရှိသေးသလိုမေးပြီဗျ။အဲ့ဒါဒီဖြစ်တာနဲ့ပြက်တာလေးပဲအင်းရင်တရားကလည်းပြစ်ပြီးပြက်သွားတယ်။နောက်တရားကလည်းဖြစ်လာပြန်တယ်။အင်းဥပါဝန်လို့ဒီတိုင်းမနေဘူးလား။မနေပါဘူး။အဲ့ဒါလေးညံလေးနဲ့ကြည့်နေတဲ့အခါကျတော့ဘုရားဓမ္မတို့ဘယ်လိုသင်လာတယ်ဆိုတော့ငါလည်းပြုတ်ပြုတ်ပြုတ်ပါဗျာညာနဲ့ကြည့်လိုက်တော့နာဟောပြုတ်ဘူးလားပြုတ်ပါဗျာအဲငါလည်းပြုတ်တယ်နာမဟုတ်ဘူးအော်နာမဟုတ်လို့ရှိရင်ဘာပါလိမ့်မလို့ဆိုတော့ဒကာဓမ္မတွေကဒီဘက်မှာခင်ဗျားတို့ကြားတဲ့ပါဠိကိုနေကုန်ချုပ်လိုက်ဒုက္ခခန္ဓာသာသမှုရေဟောဒီဒီကစားလိုက်တာဒီကြတော့ဖခင်ကဘယ်လိုဟောလဲဒုက္ခခန္ဓာသာသမှုရေဟောဒီအော်မင်းနဲ့ဟောဒီရှေ့ပိုင်းကဘာသာခဲ့လာခဲ့ကွာဒုက္ခအစုကြီးပဲလေမှန်ပါဗျာတပည့်ကြမှန်ပါဒါဖြင့်ဒကာဓမ္မတို့အရင်ချုပ်သွားတဲ့တဏှာလေးရလေတဲ့သမှုရသစ္စာလို့တော့ခေါ်ခြင်းလားဖြစ်တုံးတာခေါ်နေတယ်နောက်ကြတာသူဒီဒုက္ခရောက်သွားတာပဲမဆုံးနိုင်ဘူးလားပြည့်စုံမသွားဘူးလားပြည့်ဒုက္ခနဲ့မကြုံဘူးလားကြုံပါလေအင်းသူကပြည့်ဒုက္ခနဲ့ကြုံတယ်သူကဖြစ်ဒုက္ခနဲ့သွားကြုံနောက်ကြတာသူကပြည့်ဒုက္ခနဲ့ကြုံတယ်သူကဖြစ်ဒုက္ခနဲ့ကြုံတယ်တပည့်ကနောက်ကြတာသူကဘာနဲ့ကြုံလဲပြည့်ဒုက္ခနဲ့ကြုံတယ်ဒါနဲ့တရားတစ်ခုတစ်ခုမှာဖြစ်စာပြည့်ဒုက္ခဟုတ်လားပြောက်သွားတော့ကြည့်တဲ့အခါမှာကြည့်တာအင်းပြောက်သွားတော့ပြောက်သွားတော့ဩော်ဒါဖြင့်ဒီကနေပြီးနေကုန်းချုပ်လိုက်တာရှိကဖြစ်လာတာဒုက္ခသစ္စာကြီးပဲဖြစ်ဒုက္ခပြက်ဒုက္ခကြီးပဲလို့ဆိုတော့ပုဂ္ဂိုလ်တ attva များပါသေးလားပါပါဗျာအင်းဒါသက်ကလေးကြီးကလည်းမပြုတ်လားဗျာပြုတ်ပါဗျာခိုင်နာနေတာများကောမရှိပါဘူးအင်းကြောင်းကျိုးပြနေတာများကောမရှိပါဘူးအင်းဒုက္ခဖြစ်တဲ့ဒုက္ခကဖြစ်ဒုက္ခချုပ်သွားလို့အင်းနောက်ဒုက္ခပေါ်လာတာပဲဆိုတာသာအင်းဒါကတိတ္တဆိုကြတင်ရမှာမှန်ပါပါမတင်ရဘူးပြရပါအင်းရှေးဒုက္ခချုပ်သွားလို့နောက်ဒုက္ခအစားထိုးမှန်ပါပါမဆုံနိုင်ဘူးလားမှန်ပါပါရှေးဒုက္ခချုပ်သွားလို့မှန်ပါပါအဲ့ဒီနောက်ဒုက္ခကလည်းအစံချုပ်သွားပြန်တော့သူကနေပြီးဒုက္ခပဲအစားထိုးထားပြန်မှန်ပါပါတပည့်ကြရပါဒါဖြင့်ဒုက္ခချုပ်ရင်ဒုက္ခဖြစ်တာပဲရှိမှန်ပါပါတပည့်ကြဘာလို့ရှိပါလဲဒါရင်ခင်ဗျားတို့သန္တာမှာဘယ်ကစစပြိဿမှုကစတိုင်းစတိုင်းညာနဲ့ကြည့်ပြီးဒီကလားဒုက္ခဖြစ်ရဲ့ဒုက္ခချုပ်တာမှပဲမှတပါဘာမှမရှိပါဘူးမှန်ပါပါအဲ့ဒီတော့ဒါသူများပြောလားကိုယ်စိတ်တယ်သံဃာများရှိသေးလားမရှိပါဘူးအင်းရှိတဏှာလေးကလည်းဖြစ်ပြီးပြတ်သွားတော့ဒုက္ခဖြစ်ပြီဒုက္ခဖြစ်တယ်အင်းဥပါဒံလေးဖြစ်လာပြန်တော့ဥပါဒံဒုက္ခဖြစ်တာပဲတပါကြမှန်ပါနောက်ပြည့်စည်သွားပြန်တော့ဒုက္ခဖြစ်တာဘာလို့လဲဝါရဒီမှာဒုက္ခခန္ဓာသားလို့အကုန်ခြေပိုင်းကဒုက္ခကြီးပါกว่าလို့ပြောနေတယ်ကဒီထင်ဒုက္ခတော့ရှားမနေနဲ့တော့ရှားပါဗျာတပည့်ကြအဲဝိညာဉ်ကရှားပြီခလာလောဘဝိညာဉ်ကရှားပြီဒီဘက်မှာအကုန်ဒုက္ခခန္ဓာသားသမှုတွေဟောဒီဒုက္ခကြီးဖြစ်ခဲ့ပါလေกว่าမဟုတ်ဘူးလားဟုတ်ပါဗျာအဲ့ဒါထောက်လိုက်တဲ့ဖြစ်နေကိုရှိတယ်လဲအင်းဖြစ်တာလဲပြတ်မလို့ဆိုတာခင်ဗျားတို့သိမှန်ပါအင်းဖြစ်တာလဲသိမလို့ဆိုတာသိတော့ဖြစ်ဒုက္ခလဲခင်ဗျားတို့သိကြပါတယ်မှန်ပါဒီဒုက္ခနဲ့ကြုံသွားတယ်လေခင်ဗျားတို့ညာအောင်မှာပါပဲမှန်ပါဗျာတပည့်ကြလားဒီဒုက္ခလေခင်ဗျားတို့ရှေ့တယ်မှာပဲမှန်ပါဒီဒုက္ခကရှေ့တယ်မှာခင်ဗျားတို့ရှေ့တယ်မွေးပြီခင်ဗျားတို့ရှေ့တယ်သေတဲ့ပရိစ္ဆာသမုပ္ပါခင်ဗျားတို့ခန္ဓာဆိုတော့ကိုမွေးကိုသေတာကိုကိုကိုယ်တိုင်မြင်လိုက်တယ်မှန်ပါဗျာတပည့်ကြလားကိုကိုယ်တိုင်ဖြစ်ပြီကိုကိုယ်တိုင်ပြတ်တာကိုဆရာပေးတဲ့ညာနဲ့ကြည့်လိုက်တဲ့အခါကျတော့အင်းကိုမွေးတာလေကိုသိပါတယ်ကိုသေတာလေကိုရတာ။အော်ဒါဖြင့်အမိုးကောင်းလာလို့ဆိုတော့ဒကာဓမ္မတို့သိနာပေါ်တာပဲရှိတယ်။မှန်ပါပါဗျာ။တပည့်ကြ။မှန်ပါပါဗျာ။အင်းနောက်ပြည့်စည်သွားတော့သိတာပဲရှိတယ်လို့မဆွလိုက်ဘူးလား။မှန်ပါပါဗျာ။ဘာလို့များကြာလို့တုံးလဲ။မကြာပါဘူး။မကြာတော့ကြောက်လို့ရှင်ဖြင့်ဘယ်ချိန်မှကျက်တော်တွေကားလို့ရှင်ဒုက္ခများပါသေးတယ်။မှန်ပါပါဗျာ။ဖြစ်တဲ့ချိန်မှဖြစ်ပြီးတော့လည်းဒကာဓမ္မဖြစ်တယ်ကဒကာဓမ္မတို့ဒုက္ခဘက်ကိုဒကာဓမ္မဥတဲလား။ဖ
ဖြစ်သေးတယ်ကဥဒေလာတယ်ဆိုတော့သစ်ပင်တွေခါခိုင်းခိုင်းပေါက်လာတယ်ဆိုလို့ရှိရင်ဒကာဓမ္မတွေဒီသစ်ပင်တော့တကောင်းမရှိပါဘူးမှန်ပါပါရှိပါ့မရှိပါဘူးဒီမှာပရမကလေးတို့စားကျင်တဲ့ရှိကလေးကခဏလေးပေါ်လာတာရှိသေးတယ်ပြည့်မဲ့ပဲဥတည်လာတာမတည်ဘူးလားဒါဖြင့်ဖြစ်တာလည်းဘယ်နဲ့ဆိုကြမှာဖြစ်ဒုက္ခပါဖြစ်ဒုက္ခပဲမှန်ပါအင်းနောက်ကြတော့ဥတည်နေတဲ့အချိန်မှာပြည့်ဖက်ပဲလမ်းဆုံးသွားမှန်ပါဘယ်နဲ့ဆိုကြဖြစ်ဒုက္ခပါအေးသန္တာဒီလိုကြည်စမ်းกว่าသန္တာဒီလိုကြည်စမ်းกว่าရှင်ရတယ်နော်ဟုတ်ပြီဒီလိုကြည်စမ်းมากว่าဒုက္ခမျိုးကဥပ္ပဇ္ဇမနာဥပ္ပဇ္ဇဒုက္ခနိယဥပ္ပဇ္ဇမနာနိယဥပ္ပဇ္ဇဒုက္ခပြေဒုက္ခချုပ်တာလားကြည်ပေးစမ်းပါကွာဟောပြီဒကာဓမ္မတို့အဲ့တော့သံဃာဟောလာတာဟုတ်ပါလေဘုန်းကြီးတို့ဒကာဓမ္မတွေအထောက်အပံ့လာသည်ကိုရှိမှပေါ်လာတဲ့ကိုပြိဿသမုပ္ပါကိုနောက်ညာနဲ့ရှင်းလိုက်တဲ့အခါဩဖြစ်ဒုက္ခနဲ့ပြဒုက္ခမှာတော့ဘာမှမရှိဘူးတပည့်ကြတပည့်ဖြစ်ပေါ်လာတဲ့တရားလေးကိုနောက်ကနေညာနဲ့ရှင်းလိုက်တဲ့အခါကျတော့ရှိသေးရဲ့လားရှိပါဘူးဩမရှိတာမရှိတယ်မိုးပြီသေးတာတော့မသေးကြဘူးလားမရှိပါဘူးအဲ့ဒါဖြင့်ကျေဒုက္ခကမပါဘူးလေ။ပါပါ။ကျေဒုက္ခကို။ပါပါ။အဲကိုကိုတိုင်းတော့မမြင်လဲရပါဘူး။မမြင်လဲရမှရှင်လက်ပေါ်သွားတဲ့ကိုယ့်အသက်တန်းလေးအဖြစ်အင်းဒကာရမတို့ဖြစ်လို့ဖြစ်တယ်ပြည့်လို့ပြည့်တယ်ဆိုတော့ညင်းနေဖို့ဥပအောင်လို့သေးတယ်။မလို့ပါဘူး။မလို့လို့ရှိရင်ဖြင့်တဲ့ကိုမွေးတာနဲ့ကိုသေးတာကိုကိုတိုင်းမြင်လဲရတယ်ဖြစ်ပဲ။မှန်ပါပါ။ဘယ်လိုဆိုကြမလဲ။ကိုမွေးတာကိုသေးတာကိုမွေးတယ်။အချင်းရောက်သိရလားလို့အမေးထုတ်လိုက်။မကြောက်ပါဘူး။အချင်းရောက်သိမကြောက်ဘူးနော်။အချင်းရောက်သိမကြောက်ဘဲနဲ့ဒီလိုနေလိုက်တဲ့အခါကျတော့ရှင်ဖြင့်ဩကိုသက်တန်းဟာဒါပဲကိုမဆုံးနိုင်ဘူးမဆုံးနိုင်ပါဘူးအဲဖြစ်လိုက်အဲဖြစ်ခါဖြစ်တယ်နဲ့ပြက်တယ်နဲ့ကလည်းဂျာတယ်ဘယ်သူမှမချောက်မချောက်ပါဘူးချားသေးရလားမချောက်ပါဘူးဩဒါဖြင့်ဖြစ်ရတာလည်းကောင်းလေခြင်းဆိုဆိုကြိတ်တော့မပါဘူးမပါပါဘူးအဲဖြစ်ရတာလည်းဝန်းနေလှကြီးရဲ့လို့ဆိုခြင်းပါမပါပါဘူးမပါဘူးတရားဓမ္မတို့ဖြစ်တယ်နဲ့ပြက်တယ်နဲ့ကဒါကလည်းကောင်းငင်မှာလျှက်ရှက်လေးလိုပဲတရားဓမ္မတို့ဝင်းနေသွားတယ်နဲ့ပျောက်သွားတယ်နဲ့ဟာဘာလို့ပြောကြလဲ။ရပါဘူး။အဲပရမခရိယဒီတိုင်းနဲ့။ခင်ဗျားတို့ကနေဖြစ်တဲ့ခန္ဓာပရိစ္ဆေသမှုပါစိတ်ရှင်လေးပေါ့ဗျာ။ဒီတိုင်းမယ်လေဖြတ်ဆိုပေါ်ပြီးဖြတ်ဆိုပြတ်တာပဲ။ရှင်းမလား။ရှင်းပါပြီ။ဘယ်လိုမှတ်ကြမလဲ။ဖြတ်ဆိုပေါ်ပြီးဖြတ်ဆိုပြတ်တာဆိုတော့ဩဘယ်ရှင်ကောင်းလို့ဘယ်ရှင်မြတ်ဆိုးတယ်လို့ဆိုကြလို့သေးလား။မဟုတ်ပါဘူး။အဆိုးကြီးပဲလို့သာဆိုလို့လိုရတယ်။ตบะจ๋าล่ะอะผิดซูเป็ดซูครับก็ไม่ซูจ้ะผิดซูเป็ดซูเอ้ผิดซูอเป็ดซูဆိုတဲ့ဥစ္စာမသေးကြဘူးล่ะသိကြပါဗျာခိုင်းတာဘုရားသခင်ကိုရမေကြီးအလိုတော်ကြဘုသူ့မြတ်တဲ့ဆရာကလည်းသေချာဟောပါတယ်ဥပ္ပဇန်တိဝယံတိရှာဟုတ်လားဒီဒီလျှော့စစ်တိုင်းပဲกว่าတော့ဥပ္ပဇန်နဲ့ဝယပဲရှိတာပဲตบะจ๋าအင်းလျှော့စစ်လေးတော့ပဲတဲ့နင်းနံနဲ့ပြက်တယ်နဲ့တစ်ချက်သေးပဲဘယ်လိုဆိုကြမလဲ။အဲခင်ဗျားတို့သာနာမှာရှိတဲ့လောဘလေးစားကျင်တဲ့စိတ်ကလေးပေါ့ဗျာ။ဒါလေးနောက်ကနေဆရာဘုန်းကြီးပြောတဲ့မကင်၅ပါးလေးနဲ့အလုံးဘုန်းကြီးတွေကဓမ္မတွေကကြည့်လိုက်တဲ့အခါမှာဩဖြစ်တယ်နဲ့ပြက်တာသိမြအချိန်နည်းများကြားနေသလား။မကြားပါဘူးဗျာ။လက်အစ်တိုင်းမှတ်လိုက်။မှန်ပါဗျာ။ဝင်ပြီးတော့ပဲနေနေ။ပြက်ပါဗျာ။ဒီမှာလဲဖြတ်ဆိုဖြစ်ပြီးဖြတ်ဆိုပြက်တာ။မှန်ပါဗျာ။ဒါဖြင့်အဖြစ်ဟာလေဒကာဓမ္မတို့ပါရစီရရှိရလားဟိုးဒီဖြစ်မျိုးတော့မကြိုက်ဘူးဒီဖြစ်မျိုးတော့မကြိုက်ဘူးဒီဖြစ်မျိုးကြိုက်သေးရလားမကြိုက်ဘူးဘာလဲတော့ဆိုတော့အပြည့်ရှေးရှုနေလို့မကြိုက်တာအပြည့်ဘက်ကိုရှေးရှုနေလို့ကြိုက်ကြရလားမကြိုက်ဘူးဒါဖြင့်ဒီဖြစ်မျိုးမကြိုက်တာဒီဒုက္ခသစ္စာဒီဖြစ်မျိုးမကြိုက်တာဒုက္ခသစ္စာဒါဖြင့်ဖြစ်ပြာဘာသစ္စာဒုက္ခသစ္စာဩော်ဒါဖြင့်ဒကာဓမ္မတို့ခမားတို့ခန္ဓာကိုယ်လေးဟာယခုကြည်ဇန်စားကျင်တဲ့တဘောလေးစားကျင်တဲ့တခါတယောက်ပါတခါနဲ့ဆမ်းမှုဆွေးရင်ပေါ့ဗျာမှန်ပါဗျာစားကျင်တဲ့တခါတယောက်ပါတဲ့ဒုက္ခနှစ်ခုနဲ့ဒုက္ခနှစ်ခုနဲ့ဆုံးရှုံးသွားချင်မှန်ပါဗျာစားမဲ့တခါတယောက်ပါဗာလေဗျာဒုက္ခနှစ်ခုနဲ့ဆုံးရှုံးအင်းဆွေးရမ်းတဲ့တခါတယောက်ပါကောဒုက္ခနှစ်ခုနဲ့ပေါ်လာတယ်ပေါ်လာပြီသူဘာနဲ့ဆုံးရှုံးဒုက္ခနှစ်ခုနဲ့ဆုံးရှုံးတာဩဘယ်လိုပဲကြည့်ကြည့်ဒုက္ခနှစ်ခုနဲ့ဆုံးရှုံးတာကြီးမှန်ပါဗျာရှင်းပေါ်တဲ့တရားတွေဘယ်လိုပဲကြည့်ကြည့်ဒုက္ခနှစ်ခုနဲ့ဆုံးရှုံးတာမှတော့ဘာပါသေးလဲ။ပါပါပါဗျာ။အင်းဒုက္ခနှစ်ခုနဲ့ဆုံးရှုံးတာမှတော့ဘာမှမပါတော့ဘူးဆိုတော့ဒုက္ခနှစ်ခုနဲ့ဆုံးရှုံးဒုက္ခကြီးပဲဆိုတာမသိရဘူးလား။သိပါပါဗျာ။ဒုက္ခကြီးပဲလို့ဟောဒီရှုတဲ့ဉာဏ်ကပိုင်းမင်းနေနေသိလိုက်။မှန်ပါပါဗျာ။ရှင်းတိုင်းကဘာကြီးတုံး။ဒုက္ခပါဗျာ။ရှင်းတိုင်းကဒုက္ခကြီးပဲ။ဘယ်သူကသိတုံး။နောက်ကလည်းသိ
နောက်ကနေမသိဘူးလားအင်းကျတော့ဆန်သေးလို့ဗျာအင်းနောက်ကနေမသိကြဘူးလားအင်းရှေ့မှာဘာတွေပါလဲဒုက္ခပါဗျာဒုက္ခကြီးပဲဆိုတော့ဩဒုက္ခနည်းနည်းပါသေးလားမှန်ပါဗျာချမ်းသာပါသေးလားမှန်ပါဗျာအဲဒါဖြင့်ခင်ဗျားတို့ကဒုက္ခပိုင်းခြားတယ်ညာဒုက္ခပိုင်းခြားတယ်ဆိုဒါနဲ့ပိုင်းတာမဟုတ်ဘူးအဖြစ်လည်းမကြိုက်တော့အပြက်ကောမကြိုက်ပါဘူးအပြက်လည်းမကြိုက်ပြက်လည်းမကြိုက်တဲ့ဒုက္ခရှိမှုမကြိုက်ဒုက္ခရှိမှုလို့ဟောဒီမက္ကဆုံးပြည့်ချက်နောက်ကနေပြီးတယ်မချဘူးလားချပါဘယ်လိုဆုံးပြည့်ချက်ပါလဲဒုက္ခရှိပဲဒကာဓမ္မတွေဘယ်လိုများဆုံးပြည့်ချက်ဒုက္ခရှိပဲဩဒါဖြင့်ကျတော့ခန္ဓာပရိစ္ဆေသမုပ္ပါမှာဒီအချိန်နဲ့အသက်ရှင်နေတာလဲတဏှာနဲ့အသက်ရှင်နေတာဒုက္ခရှိပဲဥပါဒဏ်နဲ့အသက်ရှင်နေပြန်လားဒုက္ခရှိပဲကံနဲ့အသက်ရှင်နေပြန်လားဒုက္ခရှိပဲဒီလိုဆိုတော့ခန္ဓာကိုယ်တစ်ခုလုံးကပဲချင်းခန္ဓာပရိစ္ဆေမှာပေါ်ခြင်းရပေါ်ဒုက္ခကြီးပဲလို့သာခင်ဗျားတို့မြင်လာတဲ့တနေ့ဒုက္ခကဒုက္ခသစ္စာပိုင်းခြားခံရတာကပိုင်းမင်းနေနေအသိခံရတာကပိုင်းမင်းနေနေအသိခံရတာကဒုက္ခသစ္စာအသိဉာဏ်ကမဂ္ဂသစ္စာဖြစ်ပြီးတဲ့ကလည်းဒီလိုမနေဘူးလားမနေပါဘူးအဲ့ဒီတော့ဒီနေရာမှာရှင်ရဏနာကစကားတွန်းလိုက်ဂိုင်းဆန္ဒမင်းသိပြီလားရှင်တိုင်းမှာဒုက္ခကြီးဖြစ်ဒုက္ခပြက်ဒုက္ခမှာပါမင်းဘာရှိသေးသလဲကဲစဉ်းစားကြည့်တာဘယ်လိုမလဲဒုက္ခကရှိတယ်ငာငါဟာပျော်စံกว่าမေးတယ်အဲ့ရှင်းတိုင်းကဘာတွေရှိတယ်ဒုက္ခငာငါဟာဘယ်နဲ့နေကြရှိပါဘူးပြုတ်နေပြီပြုတ်နေပြီဗျမြုပ်ဘူးလားအင်းဒုက္ခကြီးပိုင်းခြားခြားရဲ့ကငာငါဥစ္စာဘယ်နဲ့တော့မရှိပါဘူးမရှိဘူးဆိုတော့ဒိဋ္ဌိကပြုတ်သွားဒိဋ္ဌိကဒကာဓမ္မတို့ဒိဋ္ဌိမဲ့နဲ့ညာနဲ့အမှန်သိလိုက်တော့ဒိဋ္ဌိဘယ်နဲ့နေတော့ဒိဋ္ဌိသေးချာပြုတ်သွားတယ်ဆိုတော့မရှင်းဘူးလားကဲဒိဋ္ဌိပြုတ်သွားပြီတဲ့ကာလမှာဂိုင်းတဲ့မင်းသန္တာစဉ်းစားပါအောင်ကွာတဲ့ဒီဘယ်မလို့ငါဆိုတာများဒီထင်မင်းရှင်းနာကြည်စမ်းပါအောင်ငါလေးများပြောစမ်းပါအောင်ကွာဘယ်ဟာများငါရှိသေးတယ်ဆိုတော့ဘယ်နဲ့ဖြေမထင်ရမရှိပါဘူးရှိတာဖြစ်ရင်လည်းဒုက္ခကြီးဖြစ်မှာမှန်ပါဘူးငါတော့ငါတော့မပါဘူးနော်အဲငါတော့မပါဘူးတဲ့ဒါပြန်မင်းသိကားလို့ရှင်ရှေ့ဟာရှေ့ကဖြစ်နေတဲ့တရားတွေဟာယောက်ျားတွေလားမိန်းမတွေလားလို့များပုဂ္ဂိုလ်တွေလားသတ္တဝါတွေလားလို့မင်းတန်တရားမရှိသေးလားမေးပြန်တယ်မယ်အဲ့ဒါသူကလည်းဖြစ်မယ်ထင်ကြတယ်ရှိပါဘူးဗျာဘယ်တန်တရားမရှိတာသူဘာမြင်လို့ပါလဲဒုက္ခပါဘူးဩော်ဒါဖြင့်တရားဓမ္မတို့ဒုက္ခကြီးဖြစ်တာလည်းဒုက္ခပြက်တာလည်းဒုက္ခလို့သိနေတယ်သိသည်ငါဒိဋ္ဌိကိုလည်းစင်စေလို့တယ်စင်တယ်ငါဆက်တဲ့ဒိဋ္ဌိရောပြင်ပါပါဘုရားအင်းသက္ကရာဥစေတာရောပြင်ပါပါဘုရားစင်တယ်တဲ့ပုဂ္ဂိုလ်လေလားတ attva လေလားလို့ဆိုတော့ထင်တဲ့ဝိသိကိစ္စနှခွဝိသိကိစ္စကိုလာသေးရဲ့မှန်ပါပါဘုရားဘယ်လိုသူညာနဲ့ထင်လာပါလိမ့်နုံလို့ဒုက္ခဖြစ်ဒုက္ခဖြစ်တာဒုက္ခဖြစ်ဒုက္ခပြတ်တာပဲသူညာနဲ့ထင်လာမှန်ပါပါဘုရားဒကာဓမ္မကဘယ်လိုထင်လာဒုက္ခဖြစ်ဒုက္ခဖြစ်ဒါနဲ့တိန်နဲ့ဝိသိကိစ္စောပဲဝိသိကိစ္စကုံသွားပြီဒကာဓမ္မတွေဒုက္ခပြေဒုက္ခပြေဓမ္မတွေဘာမှမရှိတော့ဘူးတဲ့ရှိပါဘူးဓမ္မကြရှိပါတယ်အင်းဝိဒဝဒံကတော့တဲ့ဒကာဓမ္မတို့အင်းဒါပုဂ္ဂိုလ်တွေလားသတ္တဝါတွေလားလို့ဗျာခင်ဗျားတို့နှခွအစိတ်ကလေးကပေါ်သေးလားမပေါ်ပါဘူးဗျာဒါဝိဒဝဒံကတော့ဆိုတော့တန်တရားလည်းကင်းသွားပြီပေါ့ဗျာတိန်နဲ့ဝိသိကိစ္စောဝိသိကိစ္စလည်းလွန်မြောက်ဝိဒကဝိသရိစ္ဆာပတ်တော်တဲ့ဒကာဓမ္မတွေရဲသွားပြီမှန်ရဲသွားပြီဒီမညာကရဲသွားပြီရှေ့မှာဘာမှမရှိဘူးရှေ့မှာဘာမှမရှိဘူးပုဂ္ဂိုလ်တ attva ဆိုတာဘယ်နည်းနဲ့ပြောပြောရှိကိုမရှိဘူးကိုယ်ကိုယ်တိုင်မြင်တာဒီဥစ္စာမှန်ပါဘူးဒုက္ခသစ္စာသာရှိတယ်မှန်ပါဘူးဒီလိုမရဲတယ်မလားဟောဒီရဲတယ်မှန်ပါဘူးအဲဒီမှာဝိပါကရဝေတာရိစ္ဆာပတ်တော်တယ်ဒီလိုရဲရင်လာတယ်ဆန္ဒရဲနေပြီလားကဲနောက်ပြန်မှရှင်ပြီးပြမယ်